တော့ယနေ့ဘုန်းကြီးကအနုမောဒနာတရားအနေနဲ့ဗာတရားဟောကြားပေးမယ်ဆိုတော့အခြားတရားကိုမဟောဘဲနဲ့မနေ့ကဆွမ်းတကမတော်ဆွေဆွေဝင်းလျှောက်တဲ့အတိုင်းပဲသူမေးထားတဲ့လေကွန်တစ်ခုကိုပဲအကျေတဝင့်ပြန်ပြီးတော့ဖြေချပေးနေပေါ့အဲ့တော့တရားနာမည်ကိုဗာတရားလို့တက်မယ်ဆိုတော့ကြောင်းကြမဲ့စွာမနေရဆိုတဲ့တရားကောင်းခြင်းနာမည်နဲ့ဟောပေးနေပေါ့ကြောင်းကြမဲ့စွာမနေရဆိုတာအရာရာမှာကြောင်းကြမဲ့ပြီးတော့အေးအေးဆေးဆေးနေတဲ့မလားမနေတဲ့ဘူးလားလို့ခွဲခြားပြီးတော့ဟောပေးနေပေါ့ဟိုအရင်တစ်ပတ်တုန်းကဒေါ်စီဆွေဝင်းကဗာမေးပြီးတယ်လေဆိုတော့ဥပမာအဖြစ်ကြောင်းတစ်ကြောင်းမျိုးဖြစ်ဖြစ်မိသားစုတစ်စုပဲဖြစ်ဖြစ်ပေါ့မိသားစုတစ်စုမှာအိမ်တော်ဦးစီးဖြစ်တဲ့မိဘနှစ်ပါးနဲ့သာသမီတွေရှိကြတာပဲဘုန်းကြီးတို့ကျောင်းတိုက်တိုင်းမှာဆိုလို့ရှိရင်လည်းနာယကအကြီးဆုံးနဲ့အောက်လက်ကနာယကအဲ့ဒီအောက်မှာစာကြတန်ဃာတော်တွေဆိုတာအသီးသီးရှိကြတယ်ပေါ့အဲ့ဒီလိုရှိကြတဲ့အခါမှာအိမ်တအိမ်မှာဥပမာဆိုကြပါတော့ဖခင်ဖြစ်တဲ့လူကကြောင်းကြစိတ်ကြီးပြီးတော့မိခင်ဖြစ်တဲ့လူနဲ့သာသမီတွေကကြောင်းကြမဲ့အေးအေးဆေးဆေးနေတဲ့မိသားစုလည်းပဲရှိတာနောက်တနည်းအားဖြင့်မိခင်ဖြစ်တဲ့လူကကြောင်းကြဆိုင်ပြီးတော့ခင်ပွန်းဖြစ်တဲ့ပုဂ္ဂိုလ်နဲ့သာသမီတွေကကြောင်းကြမဲ့အေးအေးဆေးဆေးနေတဲ့မိသားစုမျိုးလည်းပဲရှိနိုင်တာတချို့အိမ်တွေကြတော့မိဘနှစ်ပါးကကြောင်းကြမဲ့နေပြီးတော့သားကြီးသမီးကြီးစတဲ့သာသမီတွေကအိမ်ရဲ့ကိစ္စကြောင်းကြဆိုင်ပြီးတော့နေရတဲ့ပုဂ္ဂိုလ်ကြီးရှိတယ်ပေါ့ရှိတဲ့အခါမှာဘာသွားတွေ့ရတယ်ဆိုတော့ဥပမာအပြင်မိခင်ဖြစ်တဲ့လူကအိမ်ရဲ့စီးပွားရေးကိုလည်းပဲကြောင်းကြဆိုင်ရတယ်သားသမီးတွေရဲ့ပညာရေးကိုလည်းပဲမှတ်တမ်းတွေပါလို့ကြည့်ပြီးတော့ကြောင်းကြဆိုင်တွင်တင်ဆုံးမပေးရတယ်ပေါ့နောက်ပြီးတော့သာသမီတွေရဲ့ကျင့်စာရိတ္တခြေဝါးတွေများဆွဲနေသလားအရက်သေးစားတွေများလွန်ကျွံတောက်သလားအပေါင်းတင်များမှားသလားဆိုပြီးတော့သာသမီတွေရဲ့စိတ်တဲ့ရေးရာကိုလည်းပဲအကျင့်စာရိတ္တရေးရာကိုလည်းပဲကြောင်းကြတိုက်ရတယ်။အိမ်ရဲ့စီးပွားရေးသာသမီရဲ့ပညာရေးသာသမီရဲ့အကျင့်စာရိတ္တနောက်ပြီးတော့ပဝန်းကျင်နဲ့သင်လျော်အောင်နေမှုထိုင်မှုပဝန်းကျင်နဲ့ဝီရောဓိမဖြစ်အောင်ဆန့်ကျင်မဖြစ်အောင်ကြောင်းကြတိုက်ပြီးတော့နေရနောက်ပြီးတော့အကြီးအကဲဖြစ်တဲ့ရက်ွက်လူကြီးတန်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်တွေနဲ့မဆန့်ကျင်အောင်လည်းပဲကြောင်းကြတိုက်တိုက်ပေါ့ကျန်တဲ့မိသားစုတွေကတော့ဖခင်ပါဝင်သားသမီးတွေကဥပမာအဖြစ်ကြောင်းကြမဲ့အေးအေးနေတဲ့အခါမှာနေကုန်မှာပါလဲဆိုတော့ကြောင်းကြမဲ့အေးအေးဆေးဆေးနေတဲ့ပုဂ္ဂိုလ်တွေကြတော့အကုသိုလ်ကင်းနေပြီးတော့တဲ့ကြောင်းကြစိုက်တဲ့ပုဂ္ဂိုလ်ကြတော့အကုသိုလ်ဉာဏ်ပိုဖြစ်နေမလားဆိုပြီးတော့ဒီမေကုန်းကိုမေးပါတယ်အဲ့တော့ဒီမေကုန်းကိုဘုန်းကြီးကလည်းပဲအာလုံးသူတရားညာတဲ့ပုဂ္ဂိုလ်တွေလည်းပဲသိသွားအောင်မြတ်စွာဘုရားရှင်ရဲ့အလိုဟာဘလို့ဖြစ်ပါတယ်မြတ်စွာဘုရားကဘလို့ပုဂ္ဂိုလ်မျိုးဖြစ်စေခြင်းတလဲဆိုပြီးတော့ဥတည်ပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ပိဋကတ်၃ပုံကိုမိကေငါရဲ့ဓမ္မခန္ဓာတွေကနေပြီးတော့ကောက်ချက်တွေဆွဲပြီးတော့ဘုန်းကြီးကလည်းပဲဒီအဖြေကိုဖြေပေးပါဒါကြောင့်တရားကောင်းစဉ်ကိုလည်းပဲကြောင်းကြမဲ့စွာမနေရဆိုတဲ့တရားကောင်းစဉ်တွေပဲတက်ပြီးတော့ဘုန်းကြီးတက်နိုင်တဲ့နားလည်အောင်ရှင်းလင်းပြီးတော့ဟောကြားပေးနေပေါ့တရားနာပြီးတဲ့အခါမှာလည်းပဲမရှင်းဘူးဆိုလို့ရှိရင်ဘုန်းကြီးကိုမေးနိုင်ပါတယ်ဘုန်းကြီးလည်းစွမ်းအားရှိတဲ့များကိုသိတဲ့လောက်ဖြေပေးနေပေါ့အလုံးသိတယ်လို့တော့ဝန်မခံပါဘူးဒါကြောင့်ဒီတရားနာတဲ့အခါမှာလည်းပဲစူးစိုက်ပြီးတော့နာယူပေးပါဒါကြောင့်မို့ဒီမသိတာရှိလို့ရှိရင်သိသွားလို့ရှိရင်တရားနာရကျိုးနဲ့တရားနာတဲ့အခါမှာမှန်ကြည့်တယ်လို့သဘောထားပြီးတော့ကိုယ်မှာဒီစိတ်ဓာတ်တွေပြည့်စုံလို့ရှိရင်ဆက်လက်ကျင့်သုံးတယ်ပြင်စရာစိတ်ဓာတ်တွေရှိလို့ရှိရင်လည်းပြုပြင်နေဆိုတဲ့စိတ်ထားနဲ့တရားနာလို့ရှိရင်တရားနာရကျိုးလည်းပဲနဲ့တယ်လို့တရားဟောတဲ့ပုဂ္ဂိုလ်ကလည်းပဲပင်ပန်းခံရကျိုးနဲ့တယ်ပေါ့ဒါကြောင့်မို့ဒီတရားကိုဒီဒေါ်ဆွေဆွေဝင်းမေးခဲ့တဲ့ဒီကြောင်းကြမဲ့နေတာကအကုသိုလ်ကင်းပြီးတော့ကြောင်းကြတဲ့ပုဂ္ဂိုလ်ကြတော့အကုသိုလ်တွေများနေသလားဒါကြောင့်မို့ကြောင်းကြမဲ့ပြီးအေးအေးဆေးဆေးနေရတာပိုကောင်းမလားဆိုတဲ့မေးခွန်းကိုဘုန်းကြီးကဖြေတဲ့အနေနဲ့ဒီနေ့တရားကိုဟောပေးပါအဲ့တော့ဘုန်းကြီးတို့လည်းပဲကြောင်းတိုက်မှာခုတန်ခါ182ပါးပေါ့မမျော်လင့်မဲနဲ့သူကသူများများလာတဲ့အခါလူကြီးတစ်ယောက်လူကြီးတစ်ပါးအနေနဲ့ဖြစ်ခဲ့ရတယ်အောက်ကလည်းပဲနာယက9ပါးဖွဲ့စည်းတယ်အဲ့ဒီအောက်မှာစာချအပါး20လောက်ဖွဲ့စည်းတယ်အဲ့ဒီအောက်မှာစာသင်သားတွေရှိတယ်ပေါ့အစဉ်စဉ်အုပ်ချုပ်ပြီးတော့နေခဲ့ရတယ်
မိမိတို့လည်းပဲမိမိတို့ရဲ့အိမ်မှာစီးပွားရေးရတစ်ဖက်သာသမီတွေပညာရေးရတစ်ဖက်သာသမီတွေရဲ့စာရိတ္တကတစ်ဖက်လူမှုဆက်ဆံရေးရတစ်ဖက်အရေးပေါင်းများစွာကိစ္စများများလူတို့ပေါင်းလို့ဆိုတဲ့အတိုင်းမိမိတို့မှလည်းပဲကိစ္စတွေအများကြီးရှိတယ်ပေါ့အဲ့တော့မြတ်စွာဘုရားကလောကမှာကျင့်သုံးနေတိုင်းတဲ့အခါဘလို့ကျင့်သုံးနေထိုင်သင့်တယ်လို့ဒါတွေကိုပိဋကတ်၃ပုံကလာရှိတဲ့တရားတော်နဲ့မြတ်စွာဘုရားမိန့်ကြားတော်မူချက်ကိုဥတည်ပြီးတော့ဘုန်းကြီးဟောပေးနေပေါ့အဲ့တော့မြတ်စွာဘုရားကကြောင်းကြမဲ့စွာမနေရဆိုတဲ့အတိုင်းပဲဆရာသမားလုပ်တဲ့ပုဂ္ဂိုလ်မိဘလုပ်နေတဲ့ပုဂ္ဂိုလ်တွေကျောင်းတွေမှာလောကီကျောင်းတွေမှာဆိုရင်လည်းကျောင်းဆရာမလုပ်နေတဲ့ပုဂ္ဂိုလ်တွေလူကြီးဖြစ်တဲ့ပုဂ္ဂိုလ်တွေကိုအမျိုးအစားဖွဲ့ကြည့်လိုက်လို့ရှိရင်ဘုန်းကြီးတို့ပိဋကတ်၃ပုံနိကေ9ရက်ထဲမှာအမျိုးအစားဖွဲ့ကြည့်လိုက်လို့ရှိရင်၃မျိုး၃စားသွားပြီးတော့တွေ့ရပါတယ်အဲ့တော့၃မျိုး၃စားဘယ်လိုပုဂ္ဂိုလ်မျိုးတွေလဲဆိုတော့တဦးသောပုဂ္ဂိုလ်ကအပောတုတ်ကပုဂ္ဂိုလ်တဲ့ကြောင်းကြမဲ့အေးအေးဆေးဆေးနေတဲ့ပုဂ္ဂိုလ်ပေါ့ဒီလိုလူကြီးတွေလည်းပဲရှိတယ်ဒီလိုတန်ဃာတော်ဆရာတော်တွေလည်းပဲရှိတယ်ဒီလိုကျောင်းဆရာမတွေလည်းပဲရှိတယ်ကျောင်းဆရာမတွေဆိုလို့ရှိရင်လည်းပဲအချိန်တိုင်းပညာသင်ပေးလိုက်တာပဲကျောင်းသားတွေစိတ်ထဲမှာဘလို့ဖြစ်နေတယ်သူတို့ဘယ်သူနဲ့ဘယ်သူမတည့်ဘူးဒါကိုကနေပြီးတော့ဖြန့်ပြပြီးတော့မေတ္တာတရားရောက်လာအောင်ဒါမျိုးကြောင်းကြမဆိုင်ပဲနဲ့ငါတောင်းတာစာသင်ရုံပဲဆိုပြီးတော့အချိန်တန်လို့ရှိရင်စာသင်ပေးလိုက်တယ်ပေါ့ပြီးလို့ရှိရင်ကိုယ့်ကိုခါတိပါတာအေးအေးဆေးဆေးပဲနေတယ်လူမုံမခံချင်ဘူးပေါ့ဒါကိုအဘောတုတ်ကကြောင်းကြမဲ့တဲ့ပုဂ္ဂိုလ်လို့ဒီလိုပဲခေါ်ရပါပါဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တွေရဲ့လောကမှာလည်းပဲတန်ဃာတွေတော့မွေးထားတယ်တပည့်တွေကသိုးသွန်းနေတာငါပြောနေလို့ငါမုံယုံမရှိမှဒုက္ခနဲ့သူသွားပါစီဆိုပြီးတော့ပြောဖို့ရကြိုးစားမရှိပဲနဲ့သူတို့ပညာရေးတက်သွားအောင်သူတို့စိတ်ဓာတ်တွေကောင်းလာအောင်သူတို့အနေထိုင်ကောင်းသွားအောင်ကြောင်းကြမှုမရှိပဲနဲ့ငါအေးအေးဆေးဆေးနေတာကောင်းပါလေကိုယ်စာလေးကိုဖတ်ကိုတရားလေးကိုထိုင်းနေတာကောင်းတယ်သူတို့ဘာဖြစ်ဖြစ်သူတို့ဖြစ်သူတို့ခံလိုက်မယ်ဆိုပြီးတော့ကြောင်းကြမနဲ့နေတယ်ဆရာတော်တွေလည်းပဲရှိတတ်တယ်ပေါ့မိဘတွေဘာတွေဖြစ်နေတယ်နောက်ပြီးတော့သာသမီထဲမှာလည်းပဲကြီးကဲဖြစ်နေပြီးတယ်ဒီလိုပဲကဲသူကနဲ့သူသွားလိုက်မယ်အချိန်တန်စားတော့အိပ်ပြီးတော့ကိုစီဝါရေးလေးကိုလှုပ်ကိုပတိလေးကိုစိတ်နေအေးအေးဆေးဆေးနေပြီးတာပဲဆိုပြီးတော့ဒီလိုကြောင်းကြနေတဲ့ပုဂ္ဂိုလ်ကတအုပ်စုတဲ့ဒါကနံပါတ်1အပေါ်တုတ်ကကြောင်းကြမနဲ့နေတဲ့ပုဂ္ဂိုလ်တဲ့သူကတော့အပေါ်ရံအားကြည့်လို့ရှိရင်တော့အင်မတန်ချမ်းသာတဲ့ပုဂ္ဂိုလ်ပဲနောက်ပြီးတော့နံပါတ်2နံပါတ်3ကဘာလဲဆိုတော့အဲ့ဒီလိုကြောင်းကြမဲ့တော့မနေဘူးတဲ့တပိသားတွေပေါ်သာသမီတွေပေါ်မှာအမြဲတမ်းကြောင်းကြစိုက်ပြီးတော့စိတ်တည်းရေးပညာရေးလူမှုရေးအလုံးညီညွတ်အောင်တတ်နိုင်တဲ့မေတ္တာကရုဏာနဲ့တတ်နိုင်တဲ့ကြိုးစားပြီးတော့ကြောင်းကြတဲ့ပုဂ္ဂိုလ်တွေမှာလည်းပဲ2မျိုး2စားရှိတယ်လေစောစောကအဘောတုတ်ကကြောင်းကြမဲ့တဲ့ပုဂ္ဂိုလ်က1မျိုးပြောဆိုဆုံးမတဲ့နေရာမှာလည်း2မျိုး2စားကွဲသွားတယ်နံပါတ်1ကဘာလဲဆိုတော့ရန္ဒဘဝေတကပုဂ္ဂိုလ်တဲ့ပြောဆိုတော့ဆုံးမပါရဲ့ဆရာလုပ်ပြီးတော့ဆုံးမပါရဲ့မိဘဖြစ်နေလို့ဆုံးမပါရဲ့ကျောင်းတိုင်ဆရာတော်ဖြစ်နေတဲ့အတွက်တပည့်ကျောင်းသားတွေကျဟန်တွေကိုဆုံးမပါရဲ့ဒါပေမဲ့လို့ तू ကဘယ်လိုလဲဆိုတော့ရန္ဒဘဝေတကပုဂ္ဂိုလ်ဆိုတာအမြဲတမ်းနဲ့အပေါက်အကျအပြစ်ကိုရှုပြီးတော့ဆုံးမတယ်တဲ့သူကြတော့ဘယ်လိုလဲဆိုတော့သာသမီတယောက်လုပ်ငန်းတစ်ခုမှားသွားတယ်ဆိုရင်မင်းဒီအရွယ်ကြီးရောက်နေမှာဒါလေးမှမသိဘူးလားဆိုတဲ့စိတ်တက်နဲ့ဆုံးမတာမင်းဒီမှာ10တန်းတောင်အောင်နေပြီတက္ကသိုလ်တောင်ဘွဲရနေပြီဒါတော့ကလေးမှနားမလည်ဘူးလားဆိုပြီးသာသမီပေါ်မှာနှိမ်တဲ့စိတ်ကိုတော့နားလည်တဲ့စိတ်ကြွားကျင်တဲ့စိတ်နဲ့ဆုံးမလာတယ်လည်းရှိတယ်ပေါ့ဘုန်းကြီးတို့တန်ဃာတော်လောကမှာလည်းပဲဒီလိုပဲတပည့်တစ်ပါးကမှားသွားပြီးလူရှိမကြောင်သူရှိမကြောင်နဲ့ဒါတော့ကလေးမှမသိဘူးလားဒါလေးမှမလုပ်တတ်ဘူးလားဒီရွယ်ကြီးရောက်နေပြီဘာညာနဲ့သူ့ကိုအဆက်ကွဲရင်ကွဲဆက်ချင်လဲဆက်ပိတ်ပြီဆိုတဲ့စိတ်တဲ့နဲ့ဆုံးမတာကိုဒါရန္ဒသဝေတကအပေါက်ကြားရှုပြီးတော့ပြောဆိုလေးရှိတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်။ကျောင်းဆရာမတွေလည်းပဲဒီတိုင်းပဲတပည့်တယောက်ကိုဆုံးမပြီဆိုလို့ရှိရင်လိမ္မာရေးကြရှိပါသည်ဆိုတဲ့စိတ်တဲ့မထားဘဲနဲ့ဒီကောင်တော့အချက်တွေ့ပြီအချက်ခွဲလျအောင်လေဆိုပြီးတော့အချက်ကွဲတဲ့အနေနဲ့အချက်ကွဲအောင်လုပ်တဲ့အနေနဲ့ဆုံးမတယ်။အော်ကြီးဟစ်ကျပြောတယ်ဒါမျိုးဆုံးမတဲ့ပုဂ္ဂိုလ်က1မျိုးတဲ့။အဲ့တော့နံပါတ်1ကအဘောတုတ်ကကြောင်းကြမဲ့တယ်ဘယ်သူမှပါပြောကိုယ့်ကိုပတိလေးစိတ်အေးဆေးဆေးနေတယ်ဒါအကုသိုလ်ကင်းတယ်လို့နေတဲ့ဆရာသမားမိဘက1မျိုးပေါ့နောက်နံပါတ်2ကဆုံးတော့ဆုံးမပါရဲ့ဒါ
ဒါပေမဲ့လို့သုံးမတဲ့အခါမှာကိုလူတက်ကြီးလှုပ်ရှင်တဲ့စိတ်ဒါမှမဟုတ်လည်းပဲသူတစ်ပါးကိုသာသမီတွေတပည့်တွေကိုဒါလေးမှမသိဘူးလားလို့နှိမ့်ချခြင်းတဲ့စိတ်ဒီလိုစိတ်နဲ့သုံးမတဲ့ပုဂ္ဂိုလ်ကတစ်မျိုးတဲ့ဒါကိုဗန္ဒကဝိတကပုဂ္ဂိုလ်လို့ခေါ်ပါတယ်ဒါနံပါတ်1ဆရာသမားမိဘအမျိုးသားပါနောက်နံပါတ်3ဆရာသမားမိဘအမျိုးသားဘယ်လိုလဲဆိုတော့အုံလုံးပနတဘာဝတန်ထိတာပုဂ္ဂိုလ်တဲ့ဗမာလူကပါလဲဆိုတော့ကဲတင်ခြင်းတဲ့စိတ်ပြုပြင်စီလိုတဲ့စိတ်နဲ့ပြောပြီးတော့ဆုံးမတဲ့ပုဂ္ဂိုလ်တဲ့သာသမီဆရာသမားတွေရှိတယ်ဆရာသမားလည်းပဲတပည့်တွေရှိတယ်မိဘကလည်းပဲသာသမီရှိတယ်ပေါ့အတန်းကြောင့်မှလည်းပဲဆရာဆရာမတွေကတပည့်သာသမီတွေရှိကြတယ်သူတို့ကိုဆုံးမတဲ့အခါမှာတခုခုမှားနေပြီဆိုလို့ရှိရင်မသိသေးတာကိုသိပါစေဆိုတဲ့စိတ်နဲ့ဒါဒီလိုရှိတယ်ဆိုပြီးတော့ဆုံးမတယ်သူ့ကိုသိစေလိုတဲ့စိတ်နဲ့ဆုံးမတယ်မသိခြင်းကနေပြီးတော့တတိနားလည်သွားအောင်သူ့ဘဝကိုမြင့်တင်တဲ့စိတ်နဲ့ဆုံးမတယ်သိပြီးသားဆိုလို့ရှိရင်လည်းပဲသူဒီလိုသိပြီးသားလေးကိုမေးလိုက်လို့ရှိရင်ဘေးကနေပြီးတော့သူ့ဘုံမှာလေးစားစိတ်ချစ်ကြပါစေဆိုတဲ့စိတ်နဲ့မေးမြန်းတယ်ပေါ့နောက်ပြီးတော့ဆုံးမတဲ့အခါမှာဥပမာအပြင်သာသမီတယောက်ကအရက်တောက်နေတယ်အရက်တောက်နေတဲ့နေရာမှာငါဒီလိုဆုံးမလိုက်လို့ရှိရင်အရက်တောက်ခြင်းကနေရှောင်ကြံပြီးတော့မိဘတွေလည်းပဲစိတ်ချမ်းသာလိမ့်မယ်သူ့ရဲ့ဇနီးတွေလည်းပဲစိတ်ချမ်းသာလိမ့်မယ်သူ့ရဲ့သားသမီးတွေလည်းပဲအရက်သမားရဲ့သားသမီးဆိုတာပြောဆိုရတဲ့ခံရခြင်းမှာလွတ်ပြီးတော့စိတ်ချမ်းသာလိမ့်မယ်တန်တရာနဲ့ရှိလိုက်လို့ရှိရင်လည်းပဲအရက်တောက်တဲ့ပုဂ္ဂိုလ်ဟာနောက်ဘဝမှာဒီဘဝမှာယူနှံတတ်တယ်အဲ့တော့ဒီလိုအကုသိုလ်အပြစ်တွေသူများသိသိရတဲ့စိတ်တွေကလွတ်ပါစေဆိုပြီးတော့သာသမီကိုအရက်မတောက်တဲ့အကျိုးအကြောင်းပြောဒါမျိုးတွေပြောပြီးတော့သူ့ဘဝကိုမြင့်တင်ကယ်တင်တဲ့စိတ်နဲ့ဆုံးမတဲ့ဆရာသမားကတစ်မျိုးတဲ့တချို့ကြတော့ဒီလိုမဟုတ်ဘူးလူကြားသူကြားထဲမှာဒီကောင်ကအလကားကောင်မိဘကဗုဒ္ဓဘာသာယိုသိနေပြီမဲ့လို့သူတို့ကဘာမှသိတဲ့ကောင်တွေမဟုတ်ဘူးအရက်တောက်ပြီးတော့မိဘအချက်ခွဲနေတဲ့ကောင်စသည်ဖြင့်အပြစ်တင်တဲ့စိတ်နဲ့မဟုတ်ဘဲနဲ့ငါဒီလိုဆုံးမလိုက်လို့ရှိရင်အရက်ကတောက်ခြင်းကရှောင်ကျင်လိမ့်မယ်အရက်တောက်ခြင်းနဲ့ရှောင်ကျင်လိုက်လို့ရှိရင်မိဘတွေတဝန်းချင်းတွေသာသမီတွေဇနီးမယားတွေအလုံးစိတ်ချမ်းသာကြလိမ့်မယ်သူလည်းပဲဒီလိုအရက်ကချင်းရှောင်ကျင်လိုက်လို့ရှိရင်အပင်လေးကြတဲ့ပြည်လို့ပြီးတော့ဖြစ်တဲ့ဘဝတိုင်းမှာယူနှမ်းတဲ့ဘဝအုံနောက်ကြက်မပြည့်တဲ့ဘဝကလွတ်ပါစေဆိုပြီးတော့သူ့ဘဝကိုမြင့်တင်တဲ့စိတ်နဲ့ဆုံးမတယ်ဒီလိုဆရာသမားမျိုးကိုတော့အုံလုံးကနဘာဝတန်ထိတာဆရာသမားမိပါလို့ဒီလိုခေါ်ရပါတယ်တတိသားသမီးတွေရဲ့ဘဝကိုမြင့်တင်ခြင်းလို့တတိသားသမီးရဲ့ဘဝကိုမြင့်တက်သွားစေခြင်းလို့ကောင်းတဲ့စိတ်ထားနဲ့ဆုံးမတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဆုံးမတဲ့ပုဂ္ဂိုလ်၃မျိုး၃စားထွက်လာပါတယ်အဲ့တော့အားလုံးဘုန်းကြီးပြန်ပြောမယ်နံပါတ်1မိဘဆရာသမားတွေကလူကြီးတွေကဘယ်လိုလဲဆိုတော့အပေါ်တုတ်ကပုဂ္ဂိုလ်တဲ့ဘယ်နေရာမှာကြောင်းကြမဆိုင်ဘဲနဲ့အေးအေးဆေးဆေးလေးပြည်စည်းခြင်းနဲ့ပါလွှားခြင်းနဲ့ဝါကြွားခြင်းနဲ့စိတ်သက်နဲ့သာသမီတပည့်တွေကိုဒီကောင်းတော့အချက်ကွဲအေးတာပဲဆိုတဲ့စိတ်သက်တွေနဲ့သုံးမတဲ့ပုဂ္ဂိုလ်ကိုတော့ဗန္ဒကိုတကပုဂ္ဂိုလ်အပေါက်ကြားကိုရှာမိတဲ့ဆရာသမားမိပါလို့ဒီလိုနံပါတ်2အမျိုးသားလည်းရှိတယ်ပေါ့နံပါတ်3ကအုံလုံးကနသဘာဝတန်ထိတာပုဂ္ဂိုလ်မတိရတာသိသွားအောင်သိပြီးသားကိုမေးမြန်းပြောဆိုလိုက်လို့ရှိရင်သူ့ဂုဏ်ကြီးမြင့်တက်သွားအောင်သီလသမာဓိပညာကြီးတိုးတက်သွားအောင်သူ့ဘဝကိုမြင့်တင်ခြင်းလို့စိတ်ကောင်းစေတနာကောင်းနဲ့ဆုံးမတဲ့မိဘဆရာသမားပုဂ္ဂိုလ်ဆိုပြီးတော့ပုဂ္ဂိုလ်3မျိုးဆရာသမား3မျိုးမိဘ3မျိုးဒီလိုပေါ်ထွက်လာခဲ့ပါတယ်အဲ့တော့ဒီနေရာမှာမေခွန်းကကြောင်းကြမဲ့နေတဲ့ပုဂ္ဂိုလ်ကအကုသိုလ်ကင်းပြီးတော့ကြောင်းကြစိတ်တဲ့ပုဂ္ဂိုလ်ကအကုသိုလ်ထင်တယ်တဲ့အဲ့တော့တခါတရံကြောင်းကြမဲ့လေးနေပြီးတော့အေးအေးလေးနေရတာကုသိုလ်ဖြစ်မလားလို့တွေးမိပါတယ်လို့မေးတယ်ပေါ့ဘုန်းကြီးကမဖြစ်ပါဘူးလို့ပဲပြန်ပြီးတော့ဖြေပါတယ်ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့ပုံညာကိရိယာဝိသု10ပါးထဲမှာကြည့်ပါဒါနသီလဘာဝနာဒါနဆိုတာစွန့်ကြဲပေးကမ်းလှူဒန်းရတယ်ဒါလည်းကုသိုလ်ကောင်းမှုသီလဆိုတာဆံရပူခြင်းတရားတွေကိုစောင့်ထင်းရမယ်ဒါလည်းပဲကုသိုလ်ကောင်းမှုဘာဝနာဆိုတာဘာလဲဆိုတော့တရားဝတ်တက်တာတရားဝတ်ကြည်ညိုတာမေတ္တာပွားများတာတရားထိုင်တာဒီအလုပ်ကိုလည်းပဲလုပ်ကိုလုပ်ရမယ်ကုသိုလ်ကောင်းမှုတစ်မျိုးအဲ့ဒီလိုဒါနသီလဘာဝနာဟာပုံညာကရိယာဝတ္ထုလုပ်တဲ့လုပ်ထိုက်တဲ့ကုသိုလ်ဖြစ်တယ်လို့ဘုန်းကြီးတို့ဝေယဝိသဆိုတာကြောင့်ကြတဲ့စိတ်နဲ့လုပ်ရတဲ့
ကုသိုလ်မျိုးကိုလည်းမြတ်စွာဘုရားကလောက်ကိုလောက်ရမယ်တဲ့ကြောင်းကြမဲ့မနေရဘူးဝေယဝိသဆိုတာဗမာလိုဘုန်းကြီးတို့ပြန်ရင်ကြောင်းကြကုသိုလ်စိတ်ကလေးနဲ့နေရာတကာကြောင်းကြပြီးတော့လုပ်ငန်းလုပ်ခြင်းလို့ဒီလိုသဘောရပါတယ်ခုဆုံးကတ်တယ်ဆိုလို့ချင်းဘုန်းကြီးတို့ဒကမာကြီးတို့ဇောဆွေဆွေဝင်းတို့ဦးမြင့်ဆွေတို့ဟာတန်ဃာတော်ရှင်မြတ်ဒီအာယုံကဘာကတ်မယ်စိတ်ကလေးနဲ့ကြောင်းကြပြီးတော့ကောင်းအောင်ဘလို့ကြောမယ်အိမ်ကနေပြီးတော့ဘလို့ခေါ်ခဲ့မယ်ဘာလေးထည့်လိုက်နိုင်တန်ဃာတော်ရှင်မြတ်ဒီတွေကြောင်းကြနေတဲ့စိတ်ဟာဘုန်းကြီးတို့ဝေယဝိသကုသိုလ်လို့ခေါ်ရပါတယ်ကြောင်းကြရုံနဲ့မကဘဲနဲ့ကိုယ်တိုင်ဝန်းပြီးတော့ချက်တယ်မိတ်ဆွေတွေကိုလည်းပဲဆွမ်းအားရှိတဲ့မြတ်ဘာလို့ပါဝိုင်းဝန်းမှာဆိုပြီးတော့ပြောတယ်ဒီစိတ်သက်တွေဘုန်းကြီးတို့ဝေယဝိသကုသိုလ်ပါဝေယဝိသကုသိုလ်မြတ်စွာဘုရားကနိဗ္ဗာန်ရောက်ကြောင်းတရားလို့ပုံညာဂရိယဝတ္ထု10ပါးမှာသူတော်ကောင်းတွေတကယ်လုံးတဲ့လုံးထိုက်တဲ့အရာ10မျိုးထဲမှာဝေယဝိသကြောင်းကြစိုက်တဲ့စိတ်လေးပဲတစ်မျိုးဖြစ်နေပေါ်ကြခဲ့ပါတယ်ဒါကြောင့်မို့ဒီကြောင်းကြစိုက်တဲ့စိတ်ကိုအကုသိုလ်လို့ဒီလိုမတွေးပါနဲ့စောစောကလို့ပေါ့မင်းဒါလေးမှမသိဘူးလားဒါလေးမှမတက်ဘူးလားဆိုကိုကြွားခြင်းနဲ့စိတ်ဝါခြင်းနဲ့စိတ်အထက်တန်းကြခြင်းနဲ့စိတ်တွေနဲ့ပြောတယ်သူများကတော့နှိမ်ခြင်းနဲ့စိတ်နဲ့ပြောရင်တော့ဟုတ်ပါတယ်ဒါမျိုးပုဂ္ဂိုလ်ကတော့ကောင်းမှာမကောင်းဘူးမြတ်စွာဘုရားဘယ်လိုဟောလဲဆိုတော့အဲ့ဒီလိုသူများကိုနှိမ်ခြင်းနဲ့စိတ်ကိုမြင့်တက်စေခြင်းနဲ့စိတ်နဲ့ပြောတဲ့ပုဂ္ဂိုလ်တွေဟာတဲ့ပရဝိဇာနုပတိတနေသံဥဇာနာတင်ညိနောအာတဝတတဝတ္တန္တိအာရတောအာတဝခေယတဲ့ပရဝိဇာနုပတိတသူတစ်ပါးရဲ့จิตကိုအမြဲရှုလေးရှိသောနေသံရဲ့ဥဇာနာတင်ညိနောကဲ့ရဲ့ခြင်း၌ပညာရှိသည်ဖြစ်၍ဖြစ်သောတတ္တာထိုသူတစ်ပါးအပြစ်ကိုရှုပြီးတော့အပြစ်အမြဲတင်ခြင်းနဲ့ပုဂ္ဂိုလ်အားအာတဝတရားလောဘစတဲ့အာတဝတရား၄ပါးတို့သည်ဝတ္တန္တိတို့ပါကြကုန်၏အာရတောအာတဝခေယတော့အဲ့ဒီလိုသူတစ်ပါးကိုနှိမ်ခြင်းနဲ့စိတ်ကိုဝါကြွားခြင်းနဲ့စိတ်နဲ့ဆုံးမလေးရှိတဲ့ပုဂ္ဂိုလ်သည်အာတဝခေယအာတဝတို့ရဲ့ကုံရာရတ္တဖို့နိဗ္ဗာန်မှအာရာဝေးလီတော့၏ဣတိတုဘဂဝါသုံးလောကဒေါတာရှင်တော်မြတ်ဖျားသည်အဝေါစာကရုဏာရှိသောပညာအားဖြင့်ဟောကြားတော်မူခဲ့ပါသည်တည်းအဲ့တော့ဒီဆရာသမားမှုက၃မျိုးတွေကစောစောကလို့ပေါ့တပည့်တွေသာသမီတွေပေါ်မှာအဆက်ကွဲဟာဆိုတဲ့စိတ်နှိမ်ရင်တဲ့စိတ်ကိုတော့လူတက်ကြီးလှုပ်ရှင်တဲ့စိတ်ဒီလိုစိတ်နဲ့ဆုံးမပြောဆိုတယ်ဆိုရင်မြတ်စွာဘုရားကအဲ့ဒီလိုပြောဆိုမဲ့စာအေးအေးဆေးဆေးနေတာကကောင်းပါတယ်တဲ့သူများပေါ်ကိုနှိမ်ရင်တဲ့စိတ်ကိုတက်လူတက်ကြီးလှုပ်ရှင်တဲ့စိတ်တွေကအကုသိုလ်စိတ်တွေပါဒီအကုသိုလ်စိတ်တွေပွားများပြီးတော့သူများအပြစ်တွေလျှောက်ပြောဒီလိုဝပြန်ပြီးဟိုလိုနေပြန်ပြီးအပြစ်တက်ရှိတဲ့ပုဂ္ဂိုလ်တွေမှာတော့လောဘစတဲ့အာတဝတရားတွေတိုးပွားပြီးတော့နိဗ္ဗာန်နဲ့ကြာလီဝေးတွေဖြစ်ပါတယ်တဲ့သူကဩကာသရှိခိုးနဲ့နိဗ္ဗာန်ကိုမြန်မြန်ရပါလို့ဘလောက်ပဲဆုတောင်းနေနေတဲ့ဒီလိုစိတ်ကြီးတွေနဲ့သွားပြီးတော့လူတက်လူကျော်ကြီးလုပ်ပြီးတော့ပြုပြင်းတဲ့စိတ်မပါဘဲနဲ့သူတစ်ပါးပေါ်မှာစိတ်ကောင်းစိတ်နဲ့မပါဘဲနဲ့နှိမ်ညင်တဲ့စိတ်ကိုကြွားဝါခြင်းတဲ့စိတ်ဒီစိတ်တွေနဲ့သာပြောဆိုနေတော့သူ့မှာပြောတဲ့အခိုင်မှာလည်းအကုသိုလ်တွေကအတုံးနိုင်တက်လိုက်ဖြစ်မပြောပြမှာလည်းပဲစိတ်တွေကဒီကောင်းတော့ချလိုက်ရမယ်ဆိုတဲ့အကုသိုလ်စိတ်တွေဖြစ်ပြောပြီးတဲ့အခါမှာလည်းပဲအကုသိုလ်စိတ်တွေဖြစ်ပြီးတော့ဒီပုဂ္ဂိုလ်ဟာအာတဝတရားဆိုတဲ့ကိရိတာတွေတိုးပြီးရင်ဖြစ်ပြီးတော့နိဗ္ဗာန်နဲ့ကြာလီဝေးလေဖြစ်ပါတယ်ဒါကြောင့်မို့အဲ့ဒီလိုစိတ်နဲ့ပြောဆိုတဲ့မိဘအဲ့ဒီလိုစိတ်နဲ့ပြောဆိုတဲ့ဘုန်းကြီးအဲ့ဒီလိုစိတ်ထားနဲ့ပြောဆိုတဲ့ဆရာသမားမျိုးဟာမဖြစ်တင်ဘူးတဲ့ဒါကြောင့်မို့ဒီလိုပုဂ္ဂိုလ်မျိုးဟာမဖြစ်ရအောင်ရှောင်ရမယ်ဆိုတာဒါသဘောပေါက်သွားပြီအဲ့တော့ဒီလိုရန္ဒသဝေတကအပေါက်ကြားကိုရှုပြီးအပြစ်တင်ပြီးတော့ပြောဆိုတဲ့ပုဂ္ဂိုလ်မဖြစ်ရဘူးဆိုတော့ပုဂ္ဂိုလ်က2မျိုးကြံနေတယ်နံပါတ်1ကအဘောတုကကြောင်းကြမဲပြီးတော့အေးအေးဆေးဆေးနေတဲ့ပုဂ္ဂိုလ်နံပါတ်3ကဘာလဲဆိုတော့အုံလုံးပနသဘာဝတန်ထိတာတိုးတက်စေလိုတဲ့စိတ်ကောင်းစိတ်မြတ်တွေနဲ့ကြောင်းကြဆိုင်ပြီးတော့ဆုံးမတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်2မျိုးတွေကတော့ဘယ်သူကသာတယ်လဲဘယ်သူကမြတ်စွာဘုရားဖြစ်စေခြင်းဆုံးပုဂ္ဂိုလ်ဖြစ်တယ်လေလို့မေးခွန်းထွက်လာတယ်အဲ့တော့ဆရာသမားမိဘ3မျိုးတွေကအလဲဖြစ်တဲ့သူများအပြစ်ကိုရှုလေရှိတဲ့ဆရာသမားမိဘမဖြစ်တင်ဘူးဖြစ်လို့ရှိရင်ဒီပုဂ္ဂိုလ်ကနိဗ္ဗာန်ရဲ့ကြာလီဝေးတယ်ဒါတော့သိသွားပြီအဲ့တော့ကြောင်းကြမဲ့နေတဲ့ပုဂ္ဂိုလ်နဲ့စိတ်ကောင်းစိတ်ညစ်ထားပြီးတော့ဆုံးမတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ပို့ပြီးတော့ဖြစ်တဲ့လဲမြတ်စွာဘုရားကဘယ်လိုပုဂ္ဂိုလ်မျိုးကိုဖြစ်စေခြင်းလဲလို့
ဒါဘုန်းကြီးတို့ပိဋကတ်သုံးပုံကိုရှာကြည့်လိုက်တဲ့အခါမှာဒါပေါ်လွင်လာပါတယ်မြတ်စွာဘုရားဖြစ်စေချင်တာကအဘောတုတ်ကကြောင်းကြမဲ့နေတဲ့ပုဂ္ဂိုလ်ထက်စောစောကလို့စိတ်ကောင်းစိတ်မြတ်နဲ့သူတစ်ပါးတိုးတက်ပါစေသီလသမารိပညာတွေတိုးတက်ပါစေမတိသေးတာသိပါစေသိပြီးသားတွေကိုမေးလို့ရှိရင်လည်းပဲသူ့ရဲ့ဂုဏ်တွေပေါ်လွင်ပါစေဆိုတဲ့စိတ်ကောင်းစိတ်မြတ်နဲ့ဆုံးမတဲ့ပုဂ္ဂိုလ်ဖြစ်စေခြင်းလေလို့ဘုန်းကြီးဒီလိုပဲဖြေပေးလို့ရပါတယ်အဲ့တော့တာရကတစ်ခုအနေနဲ့ဘုန်းကြီးပြောပြပါမယ်မြတ်စွာဘုရားလက်ထက်တုန်းကဘုရားရှင်ဟာတခုသောအခါမှာစာတုမာရွာကရှစ်ရှားတော်ထဲမှာဘုရားရှင်တရင်သုံးတော်မူတယ်ပေါ့အဲ့တော့စာတုမာရွာတော်ကြီးထဲမှာရှစ်ရှားတော်ထဲမှာဘုရားရှင်တရင်သုံးတော်မူတဲ့အချိန်မှာဘုန်းကြီးတို့ရှင်သာရိပုတ္တရာနဲ့ရှင်မောက္ကလန်ဆိုတာအာလုံးပရိသတ်တွေကြားပြောနေကြရှင်သာရိပုတ္တရာဆိုတာကမြတ်စွာဘုရားပြီးလို့ရှိရင်ပညာမှာအကြီးကျယ်ဆုံးပုဂ္ဂိုလ်ပဲလက်ရရန်ဤတဲ့ဘွယ်ရရှင်မောက္ကလန်ဆိုတာကတော့မြတ်စွာဘုရားလွယ်လို့ရှိရင်တကူအဋ္ဌိပတ်အရာမှာတိတ်ပြီးတော့ကြီးကျယ်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားရဲ့လက်ဝဲတော်ရဲ့ပုဂ္ဂိုလ်အဲ့တော့ရှင်သာရိပုတ္တရာနဲ့ရှင်မောက္ကလန်ကမှာယဟန်900ကလည်းပဲယဟန်ပြုပြီးခါကယဟန်တိတ်ကလေးတွေ900ပေါ့အဲ့တော့ရှင်သာရိပုတ္တရာနဲ့ရှင်မောက္ကလန်ကမြတ်စွာဘုရားကသတ္တုမာရွာရှစ်ရှားတော်မှာတရင်သုံးတယ်အဲ့တော့သူတို့ကလည်းပဲယဟန်သစ်900ကိုကြောင်းကြဆိုင်ပြီးတော့ခုဘုန်းကြီးတို့စာသင်သားတွေမွေးတယ်လို့ပဲရှင်သာရိပုတ္တရာနဲ့ရှင်မောက္ကလန်လည်းယဟန်သစ်900လေးကိုဝတ်ပြီးတော့ဒီကိုယ်တော်လေးတွေကမြတ်စွာဘုရားလည်းမဖူးရှာသေးဘူးမြတ်စွာဘုရားကြီးခေါ်သွားပြီးတော့မြတ်စွာဘုရားကိုဖူးခိုင်းမယ်မြတ်စွာဘုရားဖူးခိုင်းပြီးတဲ့အခါမှာမြတ်စွာဘုရားဒီတရားနာကြမယ်သူတို့မြတ်စွာဘုရားဖူးပြီးတော့မြတ်စွာဘုရားတရားနာရလို့ရှိရင်ပါရမီတက်ခံရှိလို့ရှိရင်သောတာပန်ပုဂ္ဂိုလ်စတဲ့အရိယာပုဂ္ဂိုလ်တွေဖြစ်ပြီးတော့32ပုံဒုက္ခတွေကျွတ်လွတ်ပြီးတော့နိဗ္ဗာန်မျက်မှောက်ပြုကြလိမ့်မယ်တကယ်လို့ပါရမီမရှိသေးဘူးဆိုရင်လည်းပဲမြတ်စွာဘုရားဖူးတဲ့ကုသိုလ်မြတ်စွာဘုရားတရားနာတဲ့ကုသိုလ်တွေနဲ့သူတော်ကောင်းတွေဖြစ်ပြီးတော့ဘဝတဏ္ဍာမှာပါရမီတွေပြည့်ပြီးတော့နောက်ဆုံးနိဗ္ဗာန်အတွက်အထောက်ပံ့ဖြစ်ကြလိမ့်မယ်ဆိုပြီးတော့ရည်ရွယ်ပြီးတော့စိတ်ကောင်းစိတ်ညစ်နဲ့ယဟန်ပြန်900ကိုခေါ်လာခဲ့ကြတယ်ပေါ့ခုလည်းပဲတော်မကြီးတို့တော်ဦးနဲ့တကောအားလုံးသောပုဂ္ဂိုလ်တွေမိမိတို့ရဲ့သာသမီတွေကြောင်းရောက်ပြောင်းကြောင်းကြလို့ရှိရင်ကြီးညိုတတ်အောင်သံဃာတော်ရှင်မြတ်ဒီပေါ်မှာပြုစုတတ်အောင်လှူတတ်အောင်သီလလုံခြုံတတ်အောင်ဒီလိုရည်ရွယ်ချက်မျိုးနဲ့ပါပဲရှင်သာရိပုတ္တရာရှင်မောက္ကလန်လည်းပဲသူတို့ရဲ့တတိ900ကိုဖျားဖူးရအောင်ဖျားဖူးလိုက်တဲ့အတွက်ကုသိုလ်ရမယ်တရားနာရအောင်တရားနာလိုက်လို့ရှိရင်ပါရမီဖြစ်ရင်လည်းပဲမဂ္ဂုနိဗ္ဗာန်ကြီးရမယ်တကယ်လို့မဂ္ဂုနိဗ္ဗာန်မရတော့မှဒီတရားဝိနာယူပြီးတော့ကျင့်သုံးလို့ရှိရင်သူတော်ကောင်းကြီးဖြစ်ပြီးပါရမီပြည့်လိမ့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ခေါ်သွားကြတယ်ပေါ့ခေါ်သွားတော့ယဟန်လေးတွေကခုမှဝိထာကာသာရှိတယ်အရေးအတွက်ကလည်းပဲ900လောက်ဆိုအများကြီးပဲအဲ့တော့မြတ်စွာဘုရားတရင်သုံးတယ်စာတုမာရွာရှစ်ရှားတော်လည်းပဲရောက်ဆိုတော့အဲ့ကျောင်းတိုက်မှာရှိနေတဲ့ယဟန်တော်တွေနဲ့ဒီအာဂန္တုဧည့်သည်ဖြစ်တဲ့ယဟန်တင်900ရောနှောပြီးတော့မလုပ်ကြလဲဆိုတော့တယောက်နဲ့တယောက်နှုတ်ဆက်ကြတယ်ဟာကိုတော်နေကောင်းလားကောင်းတယ်စသည်ဖြင့်အိုကြီးဟစ်ကြပေါ့တော်သားလေးတွေခုမှယဟန်ပြုလာတာဆိုတော့သာသနာရဲ့အကြောင်းလည်းမသိမြတ်စွာဘုရားကဘယ်လိုသဘောရှိလဲမသိဘူးပေါ့အိုကြီးဟစ်ကြနှုတ်ဆက်ကြနေကောင်းလားကောင်းတယ်ရှင်ဘုရားဆရာရောဘာရောနဲ့ခုခေတ်တွေ့တဲ့အခါမှာလှိုင်မိုးလှည့်အောင်ပြောတယ်လို့ပဲအိုကြီးနဲ့ပြောကြတာနောက်ပြီးတော့တခါကျောင်းအိယာနေရာတွေလည်းပဲရှာကြတာရှင်ဘုရားတပည့်တော်ရဲ့ဆရာသမားအတွက်ဘယ်နေရာနေရမှာပါလဲဖေရဘယ်ကျောင်းနေရမှာပါလဲဒီမှုကိုမလိုလားသူ့ရဲ့သာသနာတော်မှာတိတ်တိတ်ဆိတ်ဆိတ်နဲ့ကုသိုလ်ဖြစ်စေခြင်းနဲ့ဆိုတာဒါပေါ်လွင်ပါတယ်အဲ့တော့ယနေ့ခေတ်မှာကြည်လိုက်ဘုန်းကြီးကျောင်းတွေထဲမှာသွားပြီးတော့အတန်ကျက်သက်ကြီးတွေဖွင့်ဆူညံနဲ့တခါတရံမှာဗီဒီယိုလေးပြတခါတရံမှာထိုင်းနေဗိသိက်တွေနဲ့လောက်တာဟာမြတ်စွာဘုရားကိုပူဇော်တာတကယ်ဟုတ်ပါရဲ့လားလို့ကိုမေးခွန်းလေးကြည့်တင်ပါတယ်အဲ့တော့သာသမီမြေးဆက်တွေကလည်းပဲတစ်ချိန်မှာရှိရပုဂ္ဂိုလ်တွေကကြောင်းနေတဲ့မှာသွားဆူညံနေလို့တချင်းတန်းတွေဖွင့်နောက်ပြီးတော့ဗိသိက်တွေထိုင်းနေလို့ဒါတွေကိုသာသမီမြေးမြတ်အစဉ်ဆက်တွေလည်းပဲဒီလိုလောက်တာဟာသာသနာပြုတာပဲသာသနာတော်ကိုပူဇော်တာပဲလို့ထင်သွားလို့ရှိရင်ဒီအပြစ်တွေကဘုသူရဲ့အပြစ်ဖြစ်မှတယ်မိဘတွေရဲ့အပြစ်ဘိုးဘွားတွေရဲ့အပြစ်ပဲဖြစ်ပါသာသမီတွေမှာအပြစ်မရှိပါဘူးခုဒီဝိသုကိုကြည့်လို့ချင်းမြတ်စွာဘုရားကသူ့เจ้าမှာတိတ်ဆိတ်မှုကိုလိုရှိတယ်ဆိုတော့
ကိုကပြည်စည်းတက်နိုင်လို့ကိုအိမ်ကိုမှဆိုင်နေပိတ်ပိတ်နေလောက်တာအပြစ်မရှိပေမဲ့လို့ကြောင်းကန်ထဲမှာသွားပြီးတော့ဆိုင်နေဘုံနေနဲ့လောက်တာဒီကြောင်းကန်ထဲကနေပြီးတော့ဘုန်းကြီးတန်ဃာတော်ရှင်မြတ်တရားလည်းပဲလက်ခံတဲ့မခံသင့်ဆိုတာဒါဒီဝတ္ထုကိုထောက်ပြီးတော့ဘုန်းကြီးတို့သာသမီမြေကြီးမြစ်တွေကိုအတိမှန်တရားကိုဘုန်းကြီးတို့ဖွင့်ပေးဖို့တာဝန်ရှိပါတယ်ဒါလည်းပဲဘုန်းကြီးရဲ့စကားဆက်လို့အားလုံးကိုတတိပေးတဲ့သဘောပါပဲဒါကြောင့်မိမိတို့ရဲ့သာသမီတွေကိုအမွေခံဖြစ်တဲ့သာသမီတွေကိုမကောင်းတဲ့အမွေအယူမှားတဲ့အမွေတွေမဖြစ်စီကိုသိပြီးတော့အရေးကြီးတယ်ဆိုတာဒါဒီရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တောင်းမှာမြတ်စွာဘုရားကမထားဘူးတခါတည်းနှင်ထုတ်ပြလိုက်တာအဲ့တော့နှင်ထုတ်လိုက်တော့ရှင်သာရိပုတ္တရာနဲ့ရှင်မောဂလန်လည်းဘာမှမတတ်နိုင်ဘူးသူ့ရဲ့တပည့်တွေကသူညံတော့မြတ်စွာဘုရားကနှင်ထုတ်တော့တပည့်တွေကောပြီးတော့ဒီလိုပဲလေကွင်းကြီးတွေကနေပြီးတော့ဖြတ်သွားတယ်ပေါ့အဲ့ဒီလိုဖြတ်သွားတာကိုအဲ့ဒီစာတုမာရွာမှာနေထိုင်ရတဲ့တာကီဝင်မင်းမျိုးတွေကအဲ့ဒီမှာလွတ်တော်မှာစုဝေးနေရတဲ့အချိန်ပေါ့လွတ်တော်မှာစီဝေးတင်ပြီးတော့ရေရေရွာကြီးတွေဆုံးဖြတ်နေတဲ့အချိန်မှာလှမ်းပြီးတော့မြင်ကြတော့အလုံးတန်ဃာတော်ရှင်မြတ်တွေစောစောမှကြွသွားကြတယ်ခုပဲပြန်ထွက်လာကြတယ်ဘာဖြစ်လို့ပါလဲမြတ်စွာဘုရားအကြောင်းရောက်မှရောက်ခဲ့ကြရလားလမ်းမြန်ဘာအန္တရာယ်ရှိလို့ပါလဲဒါမှမဟုတ်မြတ်စွာဘုရားနဲ့အန္တရာယ်ရှိနေလို့သူတို့ချက်ချင်းပြန်ထွက်လာကြတာလားစသည်ဖြင့်တန်တရားဖြစ်တော့ဗုဒ္ဓဘာသာတွေဝင်နေဖြစ်တော့တွားပြီးတော့မေးကြတယ်ရှင်ဘုရားတို့ဘယ်ကြွကြမှာလဲဆိုတော့ယဟန်တော်တွေကလည်းပဲမချက်ပါဘူးသူတို့ရဲ့ပြစ်ကိုပြောတာငါရှင်တကားတို့တဲ့ငါတို့ကိုမြတ်စွာဘုရားကနှင်ထုတ်ပလိုက်လို့ငါတို့ပြန်ကြွလာရတာအဲ့ဒီလိုဆိုရှင်ဘုရားတို့ဒီနန်းလေးထိုင်ကြပါဦးဘုရားတပည့်တော်မြတ်စွာဘုရားထံသွားပြီးတော့မြတ်စွာဘုရားကိုကျေနပ်အောင်တပည့်တော်တို့တောင်းပန်ပေးပါမယ်ဆိုတော့ယဟန်တွေကလည်းပဲရလို့ရညာနဲ့အဲ့ဒီနေရာမှာထိုင်နေကြတယ်ပေါ့အဲ့တော့သတ္တုမရွာမှာနေတိုင်းတဲ့တာကီဝင်မင်းတွေကလည်းဘာလုပ်လဲဆိုတော့မြတ်စွာဘုရားရှိတဲ့စီသွားပြီးတော့ရိုးရိုးသေးသေးရှ िख ိုးကြရှ िख ိုးပြီးတော့တနေရာမှာထိုင်ပြီးတော့မြတ်စွာဘုရားကိုလက်အုပ်ချီပြီးတော့လျှောက်ကြတယ်မြတ်စွာဘုရားတဲ့ခုယဟန်တန်က900ကိုမြတ်စွာဘုရားနှင်ထုတ်လိုက်တယ်အဲ့ဒီယဟန်တန်တာကိုမြတ်စွာဘုရားပြန်ပြီးတော့လက်ခံမှနှစ်သက်တော်မူပါမြတ်စွာဘုရားတဲ့ယဟန်တန်တာကိုသင်တို့ပြန်လာခဲ့လို့အမိန့်ရှိတော်မူပါမြတ်စွာဘုရားတဲ့မြတ်စွာဘုရားဟိုတုန်းကယဟန်တန်ဃာတွေပေါ်မှာအာမိတာနုကဓမ္မနုကပစ္စည်းလေးပါးဆွမ်းသင်္ကန်းကြောင်းသေးနဲ့ချင်းမြောက်တယ်ယဟန်ဒီအမြင်မတော်လို့ရှိရင်သုံးမပြီးတော့ဓမ္မနုကတရားနဲ့ချင်းမြောက်တယ်ဟိုတုန်းကချင်းမြောက်တယ်လို့ခုလည်းပဲဒီယဟန်ဒီပေါ်မှာချင်းမြောက်တော်မူပါမြတ်စွာဘုရားတဲ့သူတို့ဟာခုမှဝိလာကြတဲ့ယဟန်တစ်ကလေးတွေဖြစ်ပါတယ်ယဟန်တစ်ကလေးတွေဆိုတော့သာသနာ့ရဲ့တော်ရဲ့သဘောကိုလည်းပဲနားမလည်ကြလို့ဆူမိတာပါမြတ်စွာဘုရားတဲ့သူတို့ကိုပြန်ပြီးတော့လာခဲ့ကြလို့ခေါ်တော်မူပါအဲ့ဒီလိုလာခဲ့တာကိုလည်းပဲမြတ်စွာဘုရားနှစ်သက်တော်မူပါချင်းမြောက်တော်မူပါမြတ်စွာဘုရားတဲ့ဥပမာအားဖြင့်ဘုရားတဲ့ဒီလိုလျှောက်ပါမယ်စိုက်ပြီးကစားစဘာပြိုလေးတွေဟာစဘာပင်ပြိုလေးတွေဟာနုနုလေးတွေရှိသေးတယ်ဆိုရင်ရေမရလို့ရှိရင်6ရင်လည်းပဲ6သွားမယ်သေရင်လည်းပဲသေသွားပါမယ်အဲ့ဒီလိုပါပဲမြတ်စွာဘုရားတဲ့ခုယဟန်တွေဟာအသက်ကလေးတွေမြတ်စွာဘုရားပူမျောခွင့်မရတရားနာခွင့်မရလို့ရှိရင်ယတနာသုံးပါးကြည်ညိုတဲ့စိတ်တွေပျောက်ပြီးတော့သို့မဟုတ်လူရင်လည်းပဲထွက်သွားကြပါလိမ့်မယ်မြတ်စွာဘုရားတဲ့ဒါကြောင့်မို့ပြန်ပြီးတော့ခေါ်တော်မူပါတနည်းအားဖြင့်လျှောက်လို့ရှိရင်မွေးကာသာနွားငယ်လေးဟာမိခင်ကိုမတွေ့ရလို့ရှိရင်မိခင်ရဲ့နှုတ်ငတ်ပြီးတော့နောက်ဆုံးမှာ6တွေ့ပြီးတော့သေသွားနိုင်တယ်လို့ဒီယဟန်900ဟာလည်းပဲမြတ်စွာဘုရားကိုမဖူးရမြတ်စွာဘုရားရဲ့အဆုံးအမတွေမနာယူရလို့ရှိရင်ယတနာသုံးပါးပုံပါကြည်ညိုမှုတွေရော့ပြီးတော့နောက်ဆုံးမှာလူထွက်သွားနိုင်ပါတယ်မြတ်စွာဘုရားဒါကြောင့်မို့လက်ခံတော်မူပါမြတ်စွာဘုရားလို့အဲ့ဒီတာကီဝင်မင်းကြီးရဲ့လျှောက်ကြနောက်ပြီးတော့တဟံပတိဇံမာကြီးရလည်းပဲဇမပြည်ကနေပြီးတော့တိလာတော့မနေတာတော့လူပြည်ကိုဆင်းလာပြီးတော့မြတ်စွာဘုရားကိုစောစောကတာကီဝင်မင်းလေးလျှောက်တဲ့ဥပမာနဲ့ပဲယဟန်တန်ဃာကိုပြန်ပြီးတော့လက်ခံဖို့လျှောက်တယ်လျှောက်တော့မြတ်စွာဘုရားစိတ်ထဲမှာကျေနပ်သွားတယ်ပေါ့ကျေနပ်တယ်ဆိုရင်ပဲရှင်မောဂလန်လည်းပဲနားထောင်နေတဲ့တကိုးနဲ့ဒိဗ္ဗစကုဘိညာဉ်နဲ့ဇမကြီးလာတာကိုလည်းပဲမြင်နေရတယ်ဒိဗ္ဗသောတာဘိညာဉ်နဲ့ဇမကြီးနဲ့တာကီဝင်မင်းကြီးလျှောက်နေတာကိုလည်းပဲရှင်မောဂလန်ကြားနေရတယ်နောက်ဆုံးပရစိတဝိသန္ဒနာဘိညာဉ်နဲ့မြတ်စွာဘုရားကျေနပ်တော်မူပြီဆိုတာလည်းပဲသိတော့ကဲငါရှင်တို့တဲ့ထကြဗျံမာကြီးနဲ့တာကီဝင်မင်းကြီးရဲ့မြတ်စွာဘုရားကို
ကောက်ပင်ပြိုဥပမာလေးတွေနဲ့နွားငယ်ဥပမာလေးတွေနဲ့ရှောက်လိုက်တဲ့အခါမှာမြတ်စွာဘုရားကျင့်နဲ့သွားပြီးတဲ့ကိုယ်တပိတ်သင်္ကန်းလေးတွေပြန်ယူပြီးတော့ထကြမြတ်စွာဘုရားတန်သွားကြလို့ဆိုပြီးတော့ရှင်သာရိပုတ္တန်နဲ့ရှင်မောဂလန်လည်းပဲကျင့်နဲ့တာကိုသိတယ်ဆိုရင်ပဲတာကိဝင်မင်းတွေလာခေါ်တာတော့မဆောင်မနဲ့တကူပင်ကြီးနဲ့သိတဲ့အတွက်မြတ်စွာဘုရားတန်ယဟန်900နဲ့ကြွကြတော့တာအဲ့တော့ဒီနေရာမှာဘုန်းကြီးကဘာတစ်ခုပြောချင်တယ်လဲဆိုတော့ဒီနေရာမှာကြည့်တာဝန်ယူတဲ့စိတ်ဆိုတာလူတိုင်းမှာလိုအပ်ပါတယ်ဒီနေရာမှာတာကိဝင်မင်းတွေရဲ့စိတ်တက်ကိုကြည့်လိုက်ကြောင်းကြသိပ်ပြီးတော့ကြည့်တယ်မြတ်စွာဘုရားကနှင်ထုတ်တယ်ဒီကိုယ်တော်တွေကဆူညံတယ်ဆူညံလို့နှင်ထုတ်တာသွားပေါ်ဆိုပြီးတော့ငါတို့နဲ့ဘာမှမဆိုင်ဘူးဆိုပြီးဒီလိုမနေပါဘူး။အော်မြတ်စွာဘုရားဖူးကျင်ခြင်းလို့လာကြတယ်ခုမှပဲယဟန်ပြုလာကြတယ်မြတ်စွာဘုရားကိုမဖူးရလို့ရှိရင်သူတို့ကုသိုလ်တွေနည်းသွားမယ်တရားမနာရလို့ရှိရင်လိမ္မာရေးချရှိတာတွေနည်းသွားလိမ့်မယ်အဲ့တော့ငါတို့မြတ်စွာဘုရားနဲ့ယဟန်တန်ဃာတွေကြားရနေပြီးတော့ဝင်ပြီးတော့ဆောင်ရွက်မှပဲဆိုတဲ့တာဝန်ယူတဲ့စိတ်ဒီတာဝန်ယူတဲ့စိတ်ရှိလို့ရှိရင်ဘုန်းကြီးတို့ကြောင်းတစ်ကြောင်းလည်းပဲငြိမ်းချမ်းသွားနိုင်ပါတယ်အိမ်တအိမ်မှာလည်းပဲငြိမ်းချမ်းသွားနိုင်ပါတယ်နိုင်ငံတစ်ခုလုံးလည်းပဲငြိမ်းချမ်းသွားနိုင်တယ်လို့ကဘာကြီးတစ်ခုလုံးလည်းပဲငြိမ်းချမ်းသွားနိုင်တယ်ဆိုတာဒါဘုန်းကြီးတို့မြတ်စွာဘုရားရဲ့လက်ထက်ကဒီတာရကတွေကိုယူလို့ရပါတယ်ဘုန်းကြီးတို့အိမ်တအိမ်မှာကြည့်ကြည့်ပေါ့တာဝန်ယူတတ်တဲ့စိတ်တာဝန်သိသူမှာတာဝန်ရှိတယ်ဆိုပြီးတော့တာဝန်ယူတတ်တဲ့စိတ်မရှိဘူးဆိုရင်မိဘကလည်းပဲတာဝန်ယူစိတ်မရှိတာကြီးသမီးကြီးတွေကလည်းပဲတာဝန်ယူစိတ်မရှိတားငယ်သမီးငယ်တွေကလည်းပဲတာဝန်စိတ်မရှိဘူးဆိုရင်ဒီအိမ်ရဲ့ကြက်တွေကိုမျက်စိနဲ့မှန်းကြည့်လိုက်ပါဉာဏ်နဲ့မှန်းပြီးတော့ကြည့်လိုက်ပါအစစရာရာမှာစီးပွားရေးလည်းပဲကြက်တွေရှိမှာမဟုတ်ပါဘူးကြာမှာပဲလူမှုရေးလည်းပဲကြက်တွေရှိမှာမဟုတ်တယ်လို့လူရေးတန်းကြီးလည်းပဲခုမှတာဝန်ယူစိတ်မှမရှိပဲအေးအေးဆေးဆေးနေပြီဆိုရင်ဘုန်းကြီးတို့အိမ်တအိမ်လုံးရဲ့ကြက်တွေကလည်းပဲကြော်သွားမှာပါပဲနောက်ပြီးတော့ဘုန်းကြီးတို့ကြောင်းတစ်ကြောင်းကြည့်ခုတို့ဘုန်းကြီးတို့ကြောင်းပဲကြည့်တန်ဃာတော်ရှင်မြတ်တွေကိုယ်စာလေးကိုကြက်နေကြမယ်ဝေယဝိသတကယ်စီလဲတာမလုပ်ဘူးကြောင်းတန်ရှင်ရင်မလုပ်ဘူးဆရာသမားတွေကလည်းပဲစာချပြီးတာပဲတပည့်တွေဖြစ်ခြင်းလို့ဖြစ်ပြောလိုက်ရင်ငါမုန်းသွားမှာပဲလို့နေလိုက်လို့ဘုန်းကြီးတို့ကြောင်းဟာဗျံပရာဖြစ်ပြီးတော့လူကဲ့ရဲ့တရားဖြစ်လာမှာပဲညစက်ကြကြောင်းတိုက်ကစီကံကလည်းမဲလိုက်တာအပြင်ထွက်ပြီးလက်ဖက်ရည်တွေတောက်သချင်းတွေဆိုဟိုသွားဒီသွားနဲ့စာတော့ကျက်ပါရဲ့စီးစမဲ့ကမ်းမဲ့တွေသင်္ကန်းတွေလည်းပဲဖျိုးပေးကြောင်းဝင်းနဲ့ဝင်သွားလိုက်ရင်လည်းပဲအမိုက်တွေပြည့်လို့ဆိုပြီးတော့ဘုန်းကြီးတို့ကြောင်းတိုက်တိုက်ဟာတာဝန်ယူတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ကင်းသွားပြီဆိုရင်ဒီကြောင်းဟာလည်းကြက်တည်မဲ့သွားပါတယ်အိမ်တိမ်မှာလည်းပဲဒီလိုပဲဘုန်းကြီးတို့စာသင်ကျောင်းတစ်ကျောင်းမှာလည်းပဲဒီလိုပဲနိုင်ငံတစ်ခုလုံးမှာလည်းပဲဒီလိုပါပဲဒါကြောင့်ကိုတောင်းယူတဲ့စိတ်ဟာရှိကိုရှိရမယ်ဆိုတာဘုန်းကြီးတို့သုံးသပ်လို့ရပါတယ်ဒါမြတ်စွာဘုရားရဲ့တရားတော်အရဘုန်းကြီးပြောခြင်းဖြစ်ပါတယ်ဘုန်းကြီးတို့လူမှုရေးနိုင်ငံရေးတွေကြည့်လိုက်ပေါ့ဘုန်းကြီးတို့တစ်ခုအမှသတင်းတစ်ခုဖတ်ရတယ်ဘယ်လိုဖတ်လဲဆိုတော့နိုင်ငံသားတစ်ခုမှာကားလေးတကားထဲမှာမိခင်ဖြစ်တဲ့လူကသူ့ရဲ့သုံးနှစ်သားရွယ်ဒီကလေးတယောက်မချိမဆန့်ရိုက်နေရတာအဲ့တော့ဘသူကရိုက်တာလဲဆိုတော့မိခင်ဖြစ်တဲ့လူကရိုက်ခံရတာကသူ့ရဲ့သားသမီးလားသားလားတော့မသိဘူးကလေးလေး3နှစ်ရွယ်တော့ဒုံနဲ့ရိုက်တာလက်နဲ့ရိုက်လိုက်နေဘေးကမြင်တဲ့ပုဂ္ဂိုလ်တွေစိတ်မကောင်းဖြစ်ကြရတယ်ဒါဟုတ်ပဲသူသားသူရိုက်တာပဲဆိုပြီးဘေးရဲ့တာဝန်ယူတဲ့စိတ်ကြောက်ကြမဲ့စိတ်နဲ့နေဘလို့ဖြစ်သွားပြီဒီကလေးမှာသိပြီးတော့ဘဝမှာခန္ဓာကိုယ်အနာတရားမဖြစ်တော့မှစိတ်တည်းကြီးအနာတရားဖြစ်ပြီးတော့ကြီးလို့ရင်လူစိုးလူမိုက်ဖြစ်သွားနိုင်ပါတယ်အဲ့တော့ဘာဖြစ်လဲဆိုတော့ကလေးလူငယ်တွေကိုနှင်းပန်းနှိမ့်ဆက်ရေးကာကွယ်ပေးတဲ့အဖွဲ့တစ်ဖွဲ့ရနေပြီးတော့ဒီမိခင်ကိုဘုန်းကြီးတို့တရားပြန်ဆွဲလိုက်ပါတယ်တရားပြန်ဆွဲလိုက်တဲ့အခါမှာဘာကျိုးတရားမှုတွေရသွားလဲဆိုတော့ဒီသားသမီးကိုရိုက်တဲ့မိခင်ကသူ့တန်ရာနဲ့ရိုက်ရမယ်တဲ့သူတို့ကလေးလူငယ်တွေနှင်းပန်းနှိမ့်ဆက်ရေးကာကွယ်ရေးအဖွဲ့ရခုတော့မရှိမဆန်အသက်အရွယ်နဲ့မမျှညှဉ်းပန်းနှိပ်စက်တာဟာလူသားမဆန်တဲ့လုပ်ရဆိုပြီးတော့အဲ့ဒီမိခင်ကိုတရားဆွဲတယ်ပေါ့တရားဆွဲတော့ဘာဖြစ်လဲဆိုတော့မိဘနဲ့သားသမီးဖြစ်ပေမဲ့လို့အရွယ်နဲ့လက်နဲ့မမျှအောင်ရိုက်တာဟာလူမဆန်ဘူးမလုပ်တဲ့ဘူးဆိုတဲ့ဥပဒေဟာဘုန်းကြီးတို့လူမျိုးတွေထဲမှာတိုင်းပြည်မှာပြန့်နှံ့သွားလို့ရှိရင်ဒါတိုင်းပြည်သားရဖို့အတွက်တမျိုးပါပဲဒါကြောင့်မကြောင်ယူတဲ့စိတ်ဟာတိတ်ပြီးတော့လိုအပ်တယ်ပေါ့ဘုန်းကြီးတို့ခုခေတ်မှာလည်းပဲနိုင်ငံတစ်နိုင်ငံကလူမှုရေးတွေချိုးဖောက်တယ်ဘာတွေချိုးဖောက်တယ်ဆိုရင်အခြားတဲ့နိုင်ငံတွေငါတို့နဲ့နေသားကြီးပဲသူတို့ဘာဖြစ်ဖြစ်သူနေလိုက်လို့ရှိရင်ဒီနိုင်ငံကအကြမ်းဖက်မှုတွေပို့ပြီးတော့တိုးလာပါတယ်နောက်ပြီးတော့စောစောကဆူနာမီရေလိုင်းတန်းတွေငလျင်လှုပ်တာတွေ
ပြည်သူပြည်သားတွေဘုန်းကြီးတို့ပါကစ္စတန်တို့အင်ဒိုနီးရှားတို့ငလျင်တွေလှုပ်လိုက်တဲ့ဆူနာမီတွေနဲ့အလုံးသတ္တဝါတွေသေကြတဲ့လူသားတွေဒါဟုတ်တဲ့ဘုန်းကြီးတို့ကြောင်းကြမဲ့နေတော့သူ့နိုင်ငံသူဖြစ်တာပဲနေလို့ရှိရင်ဘုန်းကြီးတို့လူသားရေးစာနာရမရောက်ပဲနဲ့မေတ္တာကရုဏာတရားကင်းမဲ့ပြီးတော့လောကကြီးအလှတွေပျက်စီးသွားတတ်ပါတယ်ခုတော့ဘယ်လိုဖြစ်လဲဆိုတော့ခရစ်ယာန်တွေဖြစ်တဲ့အမေရိကန်စတဲ့ဗြိတိန်စတဲ့ဗုဒ္ဓဘာသာဝင်ဖြစ်တဲ့ဂျပန်စတဲ့နိုင်ငံတွေကသူတို့စွမ်းနိုင်တဲ့များကယ်ဆယ်ရေးပစ္စည်းတွေပို့ကြနေဖို့ရတဲ့ရပ်ပြင်းတဲ့တွေပို့ကြစာရေးတောက်ရေးတွေပို့ကြနဲ့ဝိုင်းဝန်းပြီးတော့ကူညီကြတာဒါပါလဲဆိုတော့တောင်းယူတဲ့စိတ်ပါဒီတာဝန်ယူတဲ့စိတ်ဟာဘုန်းကြီးတို့ဗုဒ္ဓဘာသာကနေပြီးတော့ပြန့်ပွားသွားတာလို့ဒါလေးကိုဘုန်းကြီးကသဘောပေါက်စေခြင်းလို့ပြောတာပါနိုင်ငံရေးစကားပြောတာမဟုတ်ပါဘူးဒါကြောင့်မို့ဒီနိုင်ငံတစ်ခုတွင်မှာအိမ်တစ်ခုတွင်မှာသူ့အတူဖြစ်နေတာပဲငါတို့နဲ့ဘာဆိုင်တာမှတ်လို့စိတ်ရှိတဲ့ပုံကိုယ်တွေများလာလို့ရှိရင်အိမ်တအိမ်လည်းပဲချမ်းမြေမှုကင်းသွားပါတယ်ကြက်တည်မဲ့သွားပါတယ်ရက်ွက်တစ်ခုလည်းပဲကြက်တည်မဲ့တယ်ကြောင်းတိုက်တစ်ခုလည်းပဲကြက်တည်မဲ့ပြီးတော့နောက်ဆုံးမှာကဘာကြီးကအယုတ်ချိုးပြီးကြက်တည်မဲ့သွားတတ်ပါတယ်တဲ့ခုလည်းပဲဘုန်းကြီးတို့ဒီကာတုမရွာတရားဓမ္မတွေကသာသနာရေးငါတို့အရေးပဲဆိုပြီးတော့ဝင်ပြီးတော့ကြောင်းကြမဲ့မနေပဲနဲ့မြတ်စွာဘုရားတန်သွားပြီးဥပမာတွေနဲ့လျှောက်တော့မြတ်စွာဘုရားဟာဒီယဟန်900နဲ့ရှင်သာရိပုတ္တရှင်မောက္ကလံကိုပြန်ပြီးတော့လက်ခံလိုက်တယ်ပေါ့အဲ့တော့ဒါလည်းပဲဘုန်းကြီးတို့အင်မတန်မှသင်္ကန်းစာယူကြလဲကောင်းတယ်အားကြကြည်ညိုကြလည်းပဲကောင်းပါတယ်ဒါကြောင့်မို့တာဝန်သိသူမှာတာဝန်ရှိတယ်တာဝန်ရှိတဲ့အတိုင်းတာဝန်ယူတဲ့စိတ်ရှိတဲ့ဆိုရှင်ဘုန်းကြီးတို့အင်မတန်မှလူပြီးသားတဲ့တန်ဖိုးရှိတဲ့လူအဆင့်ရောက်သွားတယ်တဲ့တာဝန်ယူတဲ့စိတ်မရှိလို့ရှိရင်ဒီပုဂ္ဂိုလ်တန်ဖိုးဟာတဖြည်းဖြည်းနဲ့ကျဆင်းသွားတတ်ပါတယ်ဒါလည်းပဲသိပြီးအရေးကြီးတဲ့အချက်ပါအဲ့တော့ရှင်သာရိပုတ္တနဲ့ရှင်မောက္ကလံမြတ်စွာဘုရားကြီးရောက်တော့မြတ်စွာဘုရားကသူ့ရဲ့သားတော်ကြီးနှစ်ပါးလာပြီးတော့ယဟန်900နဲ့ရှစ်ခုတော့မြတ်စွာဘုရားကရှင်သာရိပုတ္တကိုစပြီးတော့မေးလိုက်ပါတယ်ဘယ်လိုမေးလဲဆိုတော့သာရိပုတ္တတဲ့ငါဘုရားနှင်ထုတ်လိုက်တဲ့အခါမှာတင့်ရဲ့စိတ်ထဲမှာဘယ်လိုဖြစ်တယ်လဲတဲ့အဲ့တော့ရှင်သာရိပုတ္တလျှောက်မြတ်စွာဘုရားတဲ့တပည့်တော်ရဲ့စိတ်ထဲမှာမြတ်စွာဘုရားကတော့နှင်ထုတ်လိုက်ပြီအဲ့တော့မြတ်စွာဘုရားဟာတပါးတည်းကြောင်းကြမဲ့နေပြီးတော့ဖလားသမပတ္တိနဲ့တရားတော်နဲ့ကြောင်းကြမဲ့နေပြီးတော့အေးအေးဆေးဆေးသတင်းသုံးခြင်းပြီးငါတို့လည်းပဲမြတ်စွာဘုရားဤသူတန်ဃာတော်တွေပေါ်မှာကြောင်းကြမဲ့ပြီးတော့အေးအေးဆေးဆေးဖလားသမပတ်ဝင်စားပြီးတော့တရားနဲ့နေတော့မယ်ငါဒီတန်ဃာတွေမွေးပြီးတော့ငါ့ကိုပဲနှင်ထုတ်ခံရတာအဲ့တော့တန်ဃာတွေငါမမွေးတော့ဘူးလို့ဒီလိုစိတ်ဖြစ်ပါတယ်မြတ်စွာဘုရားဆိုတော့မြတ်စွာဘုရားကအာဂမေဟိတွန်သာရိပုတ္တအာဂမေဟိတွန်သာရိပုတ္တဒိဋ္ဌဓမ္မဒုက္ခဝိဟာရံတဲ့သာရိပုတ္တจิตတာသာရိပုတ္တဒိဋ္ဌဓမ္မဒုက္ခဝိဟာရံမျက်မှောက်ဘဝ၌ချမ်းသာစွာနေကြောင်းဖြစ်တဲ့ဖလားသမပတ်နဲ့နေခြင်းကိုအာဂမေဟိဆိုင်ငံ့ထားပါဦးသာရိပုတ္တจิตတာသာရိပုတ္တတွန်တင်သည်ဒိဋ္ဌဓမ္မဒုက္ခဝိဟာရံမျက်မှောက်ဘဝ၌ချမ်းချမ်းသာသာနေကြောင်းဖြစ်တဲ့ဖလားသမပတ်နဲ့နေခြင်းကိုအာဂမေဟိဆိုင်ငံ့ထားပါဦးလောဣတိတုဘဂဝါသုံးလောကဒုဒ္ဒရှင်တော်မြတ်ဗျာတိအဝေါဇာကရုဏာရှိသွားပညာအားဖြင့်မိန့်ကြားတော်မူခဲ့ပါသည်တည်းအဲ့တော့ရှင်သာရိပုတ္တမြတ်စွာဘုရားလည်းပဲတရားလေးထိုင်ပြီးတော့တမာပတ်နဲ့အေးအေးဆေးဆေးနေတော့မယ်ငါတို့လည်းပဲတမာပတ်နဲ့နေတော့မယ်ဆိုမြတ်စွာဘုရားရေးကြီးထပြီးတော့တားမြစ်တော့သာရိပုတ္တတဲ့သိရင်အဲ့ဒီစိတ်တဲ့ကောင်းပါတယ်ဒါပေမဲ့လို့အဲ့ဒီစိတ်ကလေးကိုထားသမ်းပါဦးတဲ့အဲ့ဒီစိတ်မျိုးမမွေးပါနဲ့ဆိုမြတ်စွာဘုရားကတားတော်တယ်အဲ့တော့ရှင်မောက္ကလံကိုလည်းပဲမြတ်စွာဘုရားမြည်တယ်မောက္ကလံတဲ့တင့်ကိုငါဘုရားကနှင်ထုတ်လိုက်တယ်တင်းစိတ်ထဲမှာတော့ဘလို့ဖြစ်တယ်လဲဆိုတော့ရှင်မောက္ကလံကမြတ်စွာဘုရားတဲ့ယဟန်တန်ဃာကိုတော့မြတ်စွာဘုရားကနှင်ထုတ်လိုက်ပြီမြတ်စွာဘုရားကကြောင်းကြမယ်ပြီးတော့အေးအေးဆေးဆေးတမာပတ်ဝင်စားပြီးတော့တရားနဲ့ပဲနေတော်မူခြင်းသာဖြစ်မယ်အဲ့တော့ငါနဲ့သာရိပုတ္တကယဟန်တန်ဃာအတွက်ရှေးကတည်းတိုးပြီးတော့တာဝန်ယူပြီးတော့ယဟန်တန်ဃာတွေသာသနာတော်ကြီးကြီးပွားအောင်ငါနဲ့သာရိပုတ္တမှာခေါင်းဆောင်ဖြစ်တော့တာဝန်ရှိတယ်ယဟန်တန်ဃာရဲ့အကျိုးကိုငါနဲ့သာရိပုတ္တပို့ပြီးတော့ဆောင်ရွက်မယ်လို့ဘုရားတပည့်တော်စိတ်ဖြစ်ပါတယ်ဗျာဆိုတော့မြတ်စွာဘုရားကတာဓုတာဓုမောက္ကလနာအဟံဝါယိမောက္ကလနာဘိက္ခုတံကံပရိဟရိယံသာရိပုတ္တမောက္ကလနာဝါတဲ့မောက္ကလံနဲ့တာဓုတာဓုကောင်းပါပြီစွာကောင်းပါပြီစွာတဲ့သင်နဲ့သာရိပုတ္တလိုပဲငါဘုရားလည်းပဲယဟန်တန်ဃာရဲ့အကျိုးကိုပြိဋိဘံမဆံမချင်းသာသနာတော်ရဲ့အကျိုးငါဘုရားစောင့်ရှောက်မှာပါတဲ့ကြောင်းကြမဲ့အေးအေးဆေးဆေးမနေပါဘူးတဲ့
တာရိပုတ္တနဲ့မောက္ကလန်တို့တဲ့သင်တို့နှစ်ပါးလည်းတဲ့ငါဘုရားကိုကူညီပြီးတော့သာသနာတော်ကြီးတိုးတက်အောင်ယဟန်တန်ခါရဲ့ကျိုးကိုဆောင်ရွက်ပါဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီမှာအေးအေးဆေးဆေးကြောင်းကြမဲ့နေခြင်းနဲ့ရှင်သာရိပုတ္တကိုတော့တားမြစ်ပြီးတော့ယဟန်တန်ခါအကျိုးကိုအများမုန်းရင်မုန်းပေစီငါဆောင်ရွက်မယ်ဆိုတဲ့ရှင်မောက္ကလန်ကိုတော့ဘုန်းကြီးတို့သာဓုကြိမ်ကြိမ်ခေါ်တော်မူခဲ့ပါတယ်ဒါပါလဲဆိုတော့ဘုန်းကြီးတို့စောစောကပြောခဲ့တာဒီပြန်ကောက်ချက်ချကြည့်ဆရာသမားမိဘ၃မျိုးသူတစ်ပါးဖြစ်ကိုရှုတဲ့ရန္တကဝေတကမင်းဒါလေးမှမတက်ဘူးလားဆိုပြီးသူများကိုနှိမ်ရင်းတဲ့စိတ်ကိုမြောက်ခြင်းတဲ့စိတ်နဲ့ဆုံးမတာကအတဝတရားတွေတိုးပြီးတော့ကြာလီနိဗ္ဗာန်နဲ့ဝေးတဲ့ကိလေသာတွေထူတတ်တယ်ဒီပုဂ္ဂိုလ်ကတော့အညံဆုံးပုဂ္ဂိုလ်လို့ဒါကောက်ချက်ချလို့ရပါတယ်အဘောဓကပုဂ္ဂိုလ်ဟာသူတို့ဆုံးမလဲငါမုန်းတာပဲမြတ်စွာဘုရားသာသနာတော်မှာဒီလိုဆရာသမားမျိုးတွေကိုလည်းပဲမလိုဘူးဆိုတာသဘောပေါက်တယ်။ကျမ်းမာရေးမကောင်းလို့ပညာမတတ်လို့အေးအေးဆေးဆေးနေတာတော့တစ်ပိုင်းပေါ့။ပညာလည်းတတ်ပါရဲ့ကျမ်းမာရေးလည်းကောင်းပါရဲ့တတ်သူများမုန်းမှစိုးလို့တတ်တာဖိုခြင်းလို့အေးအေးဆေးဆေးနေတယ်ဆိုရင်ဘုန်းကြီးတို့မြတ်စွာဘုရားမကြိုက်ဘူးဆိုတာဒီဝတ္ထုမှာပေါ်လွင်သွားပါတယ်။ရှင်မောက္ကလန်ကြတော့မြတ်စွာဘုရားကတော့အေးအေးဆေးဆေးတမပတ်နဲ့ငြိမ်းငြိမ်းချမ်းချမ်းနေတော်မူတော့မယ်။အဲ့တော့ငါနဲ့သာရိပုတ္တကဘိက္ခုတံဃာအတွက်သာသနာတော်ကြီးအတွက်ပို့ပြီးတော့ဆောင်ရွက်မယ်ဆိုတော့မြတ်စွာဘုရားကသာဓုမောက္ကလန်နဲ့ကောင်းပါပြီကြွကောင်းပါပြီကြွဆိုပြီးတော့ကောင်းချီးပေးသာဓုခေါ်တော်မူခဲ့တယ်ပေါ့ဒါကိုထောက်လို့ရှိရင်ယနေ့ဆွမ်းတပံမှာတော်ဆွေဆွေဝင်းမေးတဲ့လေကုံဟာအလုံးပြည့်တယ်သွားတော့ပါတယ်ဒါကြောင့်ဘုန်းကြီးတို့သာသနာတော်ဟာကိုယ်နဲ့မဆိုင်ဘူးလူမှုရေးကကိုယ်နဲ့မဆိုင်ဘူးမိသားစုကကိုယ်နဲ့မဆိုင်ဘူးဆိုပြီးကြောင်းကြမဲ့စိတ်နဲ့နေတာဘုရားမကြိုက်ဘူးအလုံးကြောင်းကြတဲ့စိတ်နဲ့လူမှုရေးစီးပွားရေးဆုံးမတဲ့နေရာမှာလည်းပဲတက်နိုင်တယ်များစိတ်ကောင်းစေနာကောင်းတဲ့အုံလုံးကနတဘာဝတန်ထိတမတိသေးတာသိသွားအောင်ငါဆုံးမပေးမယ်သိပြီးသားဆိုလို့ရှိရင်လည်းပဲသူသိပြီးသားကိုသူများတွေသိပြီးတော့သူ့ကိုလေးစားကြပါစေတဲ့စိတ်ကောင်းစိတ်မြင့်နဲ့ဆုံးမတယ်သီလသမာဓိပညာတွေတိုးတက်သွားအောင်ကောင်းတာတွေကိုဆုံးမပေးတယ်ဆိုရင်အဲ့ဒီလိုဆရာသမားမျိုးတွေကဘုန်းကြီးတို့သာသနာတော်မှာသိပြီးတော့လိုအပ်တယ်တဲ့မြတ်စွာဘုရားကတပည့်တွေတော့မွေးထားပါရဲ့သာသမီတွေတော့မွေးထားပါရဲ့မဆုံးမတဲ့အေးအေးဆေးဆေးနေတဲ့ပုဂ္ဂိုလ်မြတ်စွာဘုရားကဘယ်လောက်ထိပြောတော့ဆိုတော့သာသနာတော်မှာဆိုရင်လည်းပဲဆရာတော်ဖြစ်နေပြီးတော့တပည့်တွေမွေးထားတယ်တပည့်တွေလိမ္မာအောင်လည်းပဲမသင်နိုင်ဘူးစာပေလည်းတက်အောင်သင်မပေးနိုင်ဘူးတပည့်တွေဆိုးကျင်နေဆိုနေဆိုရင်ဒီဆရာသမားဟာသာသနာပြုတာမဟုတ်ဘူးတဲ့သာသနာတော်မှာအမိုက်တွေကျဲချနေတဲ့ပုဂ္ဂိုလ်လို့ဘုန်းကြီးတို့စာပေမှာဆိုထားပါတယ်ဒါကြောင့်မို့ပုဂ္ဂိုလ်ကိုအမိုက်ကျဲတဲ့ပုဂ္ဂိုလ်လားသာသနာပြုတဲ့ပုဂ္ဂိုလ်လားဆိုတာဒါသိသိချာချာစစ်စစ်သင့်ပါတယ်တပည့်တွေမွေးထားလို့ချင်းကြောင်းကြစိုက်ပေးရမယ်သူတို့ပညာမတတ်သေးရင်တက်အောင်လုပ်ပေးရမယ်သူတို့စိတ်ထားမကောင်းရင်ကောင်းအောင်လုပ်ပေးရမယ်ပညာမတတ်သေးဘူးစိတ်ထားမကောင်းသေးဘူးငြိမ်းချမ်းမှုမရှိသေးဘူးဆိုရင်ငါမှတာဝန်ရှိတယ်လို့ဒီလိုစိတ်သက်ရှိမှသာသနာပြုရရောက်ပါတယ်ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်မြတ်စွာဘုရားကတပည့်တွေမွေးထားပြီးတော့ငါမုန်းလိမ့်မယ်ငါ့ကိုတော့ဝေယဝိသလုပ်ပေးမဲ့လူမရှိဘူး तू ကငါ့ကိုသင်္ကန်းလျှော်ပေးနေတာငါ့ဆောင်းခံကျွေးနေတာဆိုပြီးတော့ဒီတပည့်ကိုလွတ်ခွင့်လွတ်ထားလို့ရှိရင်မြတ်စွာဘုရားသာသနာမှိုက်ကျဲနေတာနဲ့တူတူပါပဲတဲ့ဒီလိုပဲပေါ့မိဘလည်းပဲငါသားကြီးကငါ့ဘောမှာပြုစုနေတာအိမ်စီးပွားရေးခေါင်းဆောင်နေတာ तू ရဲ့ရက်တော့တာငါမသိဟန်ဆောင်နေမယ်သူမကောင်းတာလုပ်တာငါအကတိလိုက်ပြီးတော့တာငယ်သမီးတွေပေါ်မှာနိုင်ကျင့်တာကိုငါလိလိရှုထားမယ်ဆိုရင်ဒီမိဘလည်းတာကြီးသမီးကြီးကိုအစိတ်ပင်ရေလောင်းနေတာနဲ့တူတယ်တဲ့ငါအပေါ်မှာစီးပွားရေးဥဆောင်နေတာဆိုပြီးတော့သူမကောင်းတာလုပ်တာကိုဒီလိုလိလိရှုမထားဘဲနဲ့ပြောတဲ့ရင်ပြောရမယ်ပြောတဲ့အခါမှာပြင်စီခြင်းနဲ့စိတ်ထားနဲ့ပြောရပါတယ်တကယ်ကိုပဲသူတော်သွားတက်သွားစေခြင်းနဲ့စိတ်မတည်သေးတာသိသွားအောင်သိပြီးသားတွေပို့ပြီးတော့နားလည်လာအောင်သီလသမารိပညာရှိပြီးတော့သူတော်ကောင်းစိတ်တွေဖြစ်လာအောင်ပြောကိုပြောမယ်ဆိုတဲ့စိတ်နဲ့ပြောမှတာဝန်ကျေပါတယ်တဲ့ဒါကြောင့်မို့ဆရာသမား၃မျိုးမှာကြောင်းကြတဲ့စိတ်နဲ့အမြဲတမ်းကုသိုလ်စိတ်နဲ့ကောင်းစေခြင်းတဲ့စိတ်နဲ့ပြောတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားချီးကျူးဆုံးအေးအေးလေးနေတဲ့ပုဂ္ဂိုလ်ကအလယ်လက်သားပုဂ္ဂိုလ်သူများအဖြစ်တင်ញင်တဲ့စိတ်နဲ့ဆုံးမတဲ့ပုဂ္ဂိုလ်ကအညံ့စားနိဗ္ဗာန်နဲ့ဝေးတဲ့ပုဂ္ဂိုလ်ဆိုပြီးတော့မိဘဆရာသမား၃မျိုး၃စားထွက်လာပါတယ်ဒါကိုကြည့်ပြီးတော့မိမိတို့ဘယ်လိုပုဂ္ဂိုလ်မျိုးဖြစ်တဲ့တယ်ဆိုတဲ့ဒီတရားကိုနာယူပြီးတော့ကိုယ့်အကိုလည်းပဲဘုန်းကြီးတို့ကျင့်ကြံရမယ်ပေါ့အဲ့တော့မြတ်စွာဘုရားကဒီသိပြီးတော့စိစိသက်သက်သာသနာတော်မှာဟောကြားခဲ့ပါတယ်တကြံတက်ယုံကျမ်းမစုံအာဂုံတည်၍မကိုးနဲ့တဲ့တချို့ပုဂ္ဂိုလ်တွေကအာသူညအပြည့်ပြောတာမကောင်းဘူးမြတ်စွာဘုရားကနိဗ္ဗာန်နဲ့ဝေးတယ်လို့ဟောထားတယ်ငါတို့အေးအေးလေးနေတော့မယ်လို့တချို့ကဒီစာလေးတစ်ခုတွေ့ဘူးတာနဲ့ဒီလိုအယူဆတွေမှားသွားတတ်ပါတယ်
မြတ်စွာဘုရားကကြတော့ဘလို့တဏှာမှာဟောသေးတယ်ဆိုတော့ဓမ္မပဒတဏှာမှာနိဒီလံဝါဗုဒ္ဓရံယံပတိဝိဇတတိနံနေကကြဝါရိနေတာဝိဓာရိတံပန္တိတံပစီတာရိတံပဇာမနတတေယောဟောတိနပါပိယောတဲ့အဲ့တော့မိဘဆရာသမားလုပ်တဲ့ပုဂ္ဂိုလ်ရာအပြည့်မြင်လို့ရှိရင်ပွင့်ပွင့်လင်းလင်းပဲအကျိုးအကြောင်းတွေနဲ့တက်စေခြင်းနဲ့စိတ်တွေနဲ့ပြောကိုပြောရမယ်တဲ့ခုနဆရာသမားမိဘ၃မျိုးတွေကအုံလုံးကနတဘာဝတန်တိတာကောင်းစီတော်စေခြင်းနဲ့စိတ်ကောင်းစိတ်မြင့်နဲ့ဆုံးမတဲ့ပုဂ္ဂိုလ်ဆရာသမားဖြစ်ရမယ်တဲ့ဒါဆရာသမားဘက်ကတပည့်တွေဘက်ကကြတော့ဘယ်လိုဖြစ်ရမလဲဆိုတော့နေကကြဝါရိနေတာဝိတာရိတံပန္တိတံပစီတဲ့အဲ့ဒီလိုအပြစ်ပြောတဲ့ဆရာသမားမိဘဆိုရင်တပည့်တွေဆရာသမားတွေကလည်းပဲငါတို့ကိုရွှေအိုးကြီးညွန်ပြနေတာပါလားလို့စိတ်ကောင်းစိတ်မြင့်နဲ့အယိုးသေးလက်ခံရတယ်တဲ့ဒါကသာသမီတွေတပည့်တွေရဲ့ကျင့်ဝတ်ဖြစ်ရပါတယ်မိဘတွေအကျိုးကြောင့်ကြပြီးဆုံးမလို့ရှိရင်သာသမီတွေရဲ့စိတ်ထဲမှာရွှေအိုးကိုညွန်ပြလိုက်လို့ရှိရင်ဘယ်သူမှစိတ်မဆိုးပါဘူးဒီလိုပဲငါ့ကိုပြစ်ပြောပြီးဆုံးမတာငါကောင်းစေခြင်းလို့ဘဝတန္တရာမှာကောင်းတဲ့ဘဝရောက်စေခြင်းလို့လူတော်လူကောင်းဖြစ်စေခြင်းလို့ငါ့ကိုရွှေအိုးညွန်ပြနေတာပဲဆိုပြီးသာသမီတွေတပည့်တွေလည်းပဲဒီလိုခံယူတဲ့စိတ်ထားရပါတယ်ဘုန်းကြီးတို့ဒီဟာကိုရှင်ကြာဟုလားဆိုတာမြတ်စွာဘုရားရဲ့သားတော်လေးရုပ်ရည်ဥပ္ပယလည်းစัจ जा မင်းဖြစ်လောက်အောင်သိပြီးတော့ချောမောလှပပါတယ်အကျဉ်းစာရိတ္တလည်းပဲသိကောင်းတယ်ရှင်သာရိအဲ့ဒီရှင်ရာဟုလာစိတ်တည်းကဘယ်လိုလဲဆိုတော့မနဲ့အိယာကထပြီးဆိုရင်ဘုန်းကြီးတို့လက်ခုပ်ကလေးနဲ့သဲလေးထုတ်လိုက်တယ်သဲလေးထုတ်ပြီးတော့ဘယ်လိုဒိဋ္ဌံလဲဆိုတော့ခဏမှာတဲ့ငါ့အပေါ်မှာဖျားကြတဲ့တန်ဃာတော်ရှင်မြတ်တွေကငါ့အပေါ်မှာအဆုံးအမတွေဟောဒီလက်ထဲမှာထည့်ထားတဲ့သဲလုံးနဲ့အမျှအဆုံးအမတွေအဲ့ဒီဖျားကြတဲ့ပုဂ္ဂိုလ်တွေရှင်သာရိပုတ္တစတဲ့ဉာဏ်တော်တွေထံကဟောဒီသဲလုံးနဲ့အမျှအဆုံးအမတွေရပါမှုကကောင်းလေစွာဆိုပြီးတော့သူကအမြဲတမ်းပဲသဲလေးမနဲ့လင်းလာလို့ရှိရင်သဲလေးလက်နဲ့ဆုပ်ပြီးတော့ဟောဒီသဲလုံးတွေနဲ့အမျှဆရာသမားတွေစီကအဆုံးအမရပါရစေဆိုပြီးတော့ဒိဋ္ဌံနေတယ်အဲ့တော့ဘလောက်သိပြီးတော့ကျင်ညိုစရာကောင်းပါလဲအမျိုးကလည်းပဲရှင်ဘုရင်မျိုးရုပ်ဥပ္ပယပြလည်းပဲသိပြီးတော့ချုံမလှပပါတယ်စိတ်တက်ကလည်းပဲသိကောင်းတယ်အဆုံးအမကိုသူကရွှေအိုးတဲ့တောင်ပို့ပြီးတော့မြင်နိုးတယ်ပေါ့ဒါကြောင့်မို့ကိုယ့်ရဲ့သာသမီတွေတပည့်တွေကိုလည်းပဲအဆုံးအမကိုမြင်နိုးတဲ့ပုဂ္ဂိုလ်ဖြစ်အောင်လုပ်ရပါတယ်ဘုန်းကြီးတို့ရှင်သာရိပုတ္တရာကိုကြည့်လို့ရှိရင်လည်းဒီလိုပဲဒီနေ့ရှင်သာရိပုတ္တရာကဘာလုပ်လဲဆိုတော့သင်္ကန်းဝတ္တလေးကမညီမညာဖြစ်သွားတယ်အဲ့တော့ခုနှစ်နှစ်သားကိုရင်လေးကဘာလုပ်လဲဆိုတော့လုပ်လေကြည့်လေရှင်ဘုရားသာရိပုတ္တရာတဲ့အရှင်ဘုရားရဲ့သင်္ကန်းဝတ္ထဘုံမှာသင်္ကန်းသားကြီးကအောက်ကျနေရတယ်မညီပါဘူးရှင်ဘုရားဆိုတော့ရှင်သာရိပုတ္တရာဆိုတာတကယ်သာသနာတော်မှာအေယာမလက်ရရအင်မတန်မှမြတ်စွာဘုရားပြီးလို့ရှိရင်ပညာမှာထိတ်ထိတ်ရဲ့ပုဂ္ဂိုလ်ကြီးပဲဒါပေမဲ့ခုနှစ်နှစ်သားကြီးကသွားပြီးတော့ပြောတာပြောတော့ခုနှစ်နှစ်သားလေးပြောလိုက်တော့ရှင်သာရိပုတ္တရာသင်္ကန်းလေးပြန်ဝတ်ပြီးတော့လက်အုပ်လေးရှိပြီးတော့ဆရာတဲ့ဒီလိုဆိုရင်တင့်တော်သွားပါသလားဆိုပြီးတော့ရှင်သာရိပုတ္တရာအဲ့ဒီလိုပဲခုနှစ်နှစ်သားလေးပြောတာဆိုရင်ဘုန်းကြီးတို့ဆိုရင်ဘာဒီကောင်လေးရဲ့ရှုပ်တာဆိုပြီးတော့ခေါင်းခေါက်ခြင်းဖောက်နေပါဘူးခုတော့ရှင်သာရိပုတ္တရာခုနှစ်နှစ်သားကိုရင်လေးပြောတာဟုတ်တယ်လိုက်နိုင်ပြီးတော့သင်္ကန်းလေးပြင်ဝတ်ပြီးတော့ဆရာတဲ့ဒါဆိုရင်တင့်တော်ပါပြီလားဆိုပြီးတော့သိပြီးတော့လေးစားတရားကောင်းပါတယ်အဲ့တော့ဥဒန်းကျွတ်လိုက်တယ်တတဝုပပတိတောတန်တောဇာတိယတတ္တဝတ္တိကောသောပိမနုတာတေယသံပရိစ္ဆာမိမတ္တကေတဲ့အတအားဖြင့်9နှစ်ကိုရင်ဝါဖြင့်ခဏမှရမ်းပြုပြီးတော့တရက်တာကိုရင်ဝေးရသေးတဲ့ကိုရင်လေးကငါ့ကိုလာပြီးတော့အကျိုးကြောင်းနဲ့ဆုံးမတယ်ဆိုရင်ငါအဲ့ဒီအဆုံးမကိုဥထိတ်နဲ့ပန်ဆန်ပြီးတော့လိုက်နာကျင့်သုံးပါမယ်ဆိုပြီးရှင်သေရိပုတ္တရာဥဒန်းကျူးလေးရှိတယ်တိတ်ပြီးတော့စိတ်ထားမြင့်မြတ်ပါတယ်အဲ့တော့ကြောင်းကြစိုက်တဲ့စိတ်ကိုမြတ်စွာဘုရားဘလောက်လိုလားတယ်ဆိုတာပေါ်သွားပါတယ်အခါတစ်ပါးမှာလည်းပဲရှင်သာရိပုတ္တရာဟိမွန်နာတောင်သွားပြီးတော့និရောဓသမပတ်ဝင်စားတယ်ပေါ့ဝင်စားတော့မြတ်စွာဘုရားကကောင်းကင်ကနေကြောင်းကနေကြွလာပြီးတော့ရှင်သာရိပုတ္တရာရဲ့ခြေအမိုက်ပုံကြီးရှိတော့အဲ့မိုက်ပုံကိုခြေတော်ရချထားခဲ့ပြီးတော့မြတ်စွာဘုရားပြန်ကြွသွားတယ်ရှင်သာရိပုတ္တရာនិရောဓသမပတ်ကနေတရားအနေထားတဲ့အခါကျတော့မြတ်စွာဘုရားရဲ့ခြေတော်ရမြင်လိုက်တဲ့အခါမှာတိတ်ပြီးတော့ဟောဖြစ်သွားတယ်ခြေတော်ရာရှိမှဒူးထောက်ပြီးတော့မြတ်စွာဘုရားကငါတပြည့်စီမလဲပဲနဲ့တရားအားထုတ်တာនិရောဓဓမ္မပတ်ဝင်စားဖို့သိသွားပြီဆိုပြီးတော့သိပြီးတော့ရှင်သာရိပုတ္တရာရှက်သွားတယ်မြတ်စွာဘုရားကသေနာတနာလို့ကြောင်းတပြည့်စီလဲတာတွေဘာတွေသိပြီးတော့လိုလားတယ်ပေါ့လိုလားတာကိုသူကတပြည့်စီမလဲပဲနဲ့တရားထိုင်လိုက်တော့အမိုက်ပုံကြီးရှိနေတော့မြတ်စွာဘုရားကမကြိုက်ဘူးဆိုတာသိသွားတော့မြတ်စွာဘုရားကြီးသွားပြီးတော့တောင်းပန်အဲ့တော့မြတ်စွာဘုရားကသာရိပုတ္တရာတဲ့သင်တို့လိုသာသနာတော်မှာထိတ်တန်းကြတဲ့လက်ရရန်ပုဂ္ဂိုလ်မျိုးတွေကတပြည့်စီမလဲပဲနေတာမသိတော့ပါဘူးဆိုပြီးတော့ရှင်သာရိပုတ္တရာကိုမြတ်စွာဘုရားကမိန့်တော်မူလိုက်တယ်။အဲ့ဒီချိန်ကစပြီးရှင်သာရိပုတ္တရာလည်းပဲသင်္ကန်းယုံတဲ့နေရာမှာအမိုက်ကလေးမြင်ရင်ပဲကောက်ပြီးတော့ထည့်တယ်။
တန်ဃာတော်တွေဆုံးခံကြွပြီးဆိုရင်ရှိရမကြွဘဲနဲ့နောက်ဆုံးမှကြွပြီးတော့ကျောင်းမှာတပြည့်စီမလေးရသေးရင်လဲတယ်အမိုင်မကြုံရသေးရင်ဆရာသားတွေဘုရားကိုယ်တိုင်ကြုံတော့တာပဲနောက်ပြီးတော့ဂရင်လေးပါတွေထားတာမတည့်ရင်တဲ့အောင်ထားတယ်နေမကောင်းနေတဲ့တန်ဃာတော်ရှင်မြတ်တွေရှိလို့ရှိရင်သွားပြီးတော့အားပေးစကားပြောပြီးတော့ဘာလိုပါတလဲပြောတယ်တကယ်လို့လိုလို့ရှိရင်စတုမတူလိုတယ်ထောပတ်လိုတယ်ဆိုရင်ရွာထဲမှာဆွမ်းခံပြီးတော့ရှားပေးတယ်ပေါ့ရှင်သာရိပုတ္တရာအဲ့ဒီလောက်ထိတန်ဃာတော်ရှင်မြတ်တွေပေါ်မှာကြောင်းကြစိုက်ခဲ့တယ်တဲ့ဒီလိုကြောင်းကြစိုက်တာမြတ်စွာဘုရားအဆုံးအမကိုပြုရရောက်တဲ့အတွက်သာသနာပြုနေတယ်လို့ဒီလိုခေါ်ရပါတယ်ဒါကြောင့်မို့ရှင်ဒီမေခွန်မေးတဲ့ဒါကိုဘုန်းကြီးရဲ့ဖြေကြားတဲ့အနေနဲ့ကြောင်းကြမဲ့စွာမနေရဆိုပြီးတော့ခေါင်းကြီးပေးပြီးတော့ဟောတာတေနာကြီးလည်းပဲဒီပါရှိသွားပါပြီအဲ့တော့ဆရာသမားမိဘ၃မျိုးလည်းပဲသိသွားပြီတပည့်တွေကလည်းပဲဘယ်လိုစိတ်ထားမလဲဆိုရှင်ရာဟုလားလို့ဆုံးမကိုမြင်လို့တဲ့ပုဂ္ဂိုလ်ရှင်သာရိပုတ္တရာလိုမြင်လို့တဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်ဆရာသမားမိဘနဲ့သာသမီအင်မတန်မှကြက်တည်ရှိတဲ့အိမ်ကြက်တည်ရှိတဲ့ကြောင်းကြက်တည်ရှိတဲ့နိုင်ငံကြီးဖြစ်ပြီးတော့သာသနာကိုကြောင်းပြုပြီးတော့လူမျိုးတွေပါတိုးတက်ပြီးတော့နိဗ္ဗာန်ကြီးရောက်နိုင်ပါတယ်ဆိုတာဘုန်းကြီးကပြောလို့ရဖြစ်ပါတယ်အဲ့တော့နောက်ဆုံးမေးခွန်းတစ်ခုမေးရမယ်အရှင်ဘုရားအမြဲတမ်းလည်းဝေယဝိသလောက်ရမှာလားဆိုတော့မဟုတ်ပါဘူးအာရတ္တဝိပဿကပုဂ္ဂိုလ်ဒိဋ္ဌာတွေဘာတွေဝင်ပြီးတော့ခုပဲမဖို့နိဗ္ဗာန်ရအောင်အားထုတ်မယ်ဆိုရင်တော့ဒါနလည်းမပြုနဲ့သီလလည်းမဆောက်တည်နဲ့သေသေးကြည်ကြည်ခုပဲသေတော့မှစိတ်ထားနဲ့မဖို့နိဗ္ဗာန်မရမချင်းအားထုတ်ရပါတယ်တဲ့အဲ့ဒီခါမှာတော့တကယ်စီလည်းမလဲနဲ့ခုပဲမဖို့နိဗ္ဗာန်ရအောင်ကြိုးစားမယ်အာရတ္တဝိပဿကပုဂ္ဂိုလ်တွေကိုတော့ဝေယဝိသလောက်တာတွေဒါနပြုတာတွေမြတ်စွာဘုရားရဲ့သာသနာမှာဖွင့်ပေးထားပါတယ်ဒီလိုမှမဟုတ်ဘဲနဲ့လူဘဝမှာနေတဲ့သာသနာပေါ်မှာအလုံးလုံးနေတဲ့တရားစခန်းဝင်ပြီးတော့ခုပဲမဖို့နိဗ္ဗာန်ရအောင်ဆိုတာအာမထုတ်ပဲနဲ့ပါရမီဖြစ်အောင်မဖို့နိဗ္ဗာန်တနေ့ရအောင်ဆိုတဲ့ကြိုးစားနေရင်တော့ဒီအလုပ်တွေကကြောင်းကြဆိုင်ပြီးတော့လုပ်ရမယ်လုံးမလည်းပဲမြတ်စွာဘုရားသာသနာဆုံးမယူလုပ်ရရောက်ပြီးတော့မဖို့နိဗ္ဗာန်ရနိုင်ပါတယ်ဒါကြောင့်မို့ဒကမာကြီးတော်ဦးနဲ့တကဝသာသမီဖြစ်ကြတဲ့ဦးမြင့်စီတော်စေဦးတို့အားလုံးဟာမြတ်စွာဘုရားအလိုတော်ကြကိုသိပြီးတော့ကြောင်းကြဆိုင်ပြီးတော့သာသနာတော်နဲ့လူမျိုးစုကိုဆောင်ရွက်နိုင်ကြပါစေအဲ့ဒီလိုသာသနာတော်နဲ့လူမျိုးစုကိုဆောင်ရွက်ရင်းနဲ့ဒါနသီလဘာဝနာများကိုပြုပြီးတော့ပါရမီများကျင့်ကြံပြီးတော့နောက်ဆုံးမှာမဉ္ဇဉ်ပူဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုပြည့်ညံစွာပြုနိုင်သောမျိုးကောင်းသားမျိုးကောင်းသမီးများဖြစ်နိုင်ကြပါစေကုန်သတည်း